နောက်ဆုံးဖိစာတစ်ခုမှမူပွဲကတော်ကြီးဒေါ်စောဤအမိကိုတွေ့ရလေရာ၎င်းစာကိုကြည့်ရင်းပြုံးလျက်ငါရှင်ကုံမြို့ကိုရောက်နေသောသူတိတာအတန်ကြာပြီငါထံကိုသူတစ်ခါတစ်ခေါက်မှမလာဘူးအခုမှငါကိုဖိအတွက်ဖိရပါလိမ့်မလဲအကြီးကတော့မိမအတင်းဖွင့်ဖို့အကြီးပါကလားငါကိုဘာအတွက်ဖိပါလိမ့်မလဲငါမပွားရင်မပြီးလို့လားတို့မဟုတ်ငါပါရင်သူအစည်းအဝေးမှာဂုံအတရေတိုးဖို့လားသူမဟုတ်တယောက်ယောက်ကငါ့ကိုဖိတ်ဖို့အကြံပေးလို့လားဘီလူနီးနဲ့ပဲဖိတ်ပြီးဖြစ်စီငါသွားဖို့ရန်အခွင့်လျော်ဤသူမျက်နှာကိုတေချစွာကြည့်ပြီးသူဤဆောင်းမခြင်းကိုမလိုပဲငါ့အစွမ်းတတိနဲ့ကြီးပွားလာကြောင်းကိုအတိအလင်းမခံစီမခံသားဖြစ်အောင်ပြောပြရတော့မှာပြီငါ့ကိုသူမသိလို့ဖိတ်တာမဟုတ်ဧကန်ကြော်စိုးတဲ့မြို့သူခေါ်ညညဟာသူတမီးဆိုတာသူသိမှာပြီဂျူဘလီဟောပွဲထိုင်တစ်ခုမှာတော့သူငါ့ကိုအသေးချာမြင်တာပဲတော်လှပြီစသဖြင့်အောက်မိလိထို့နောက်တိလရှင်နှင့်ဆက်လက်ကားစကားပြောပြီးလျှင်တိလရှင်ပြန်သွားလေရာညီမျိုးဒီမရင်နူအားယနေ့၁၂နာရီအချိန်မှာအစည်းအဝေးတစ်ခုတွမ်းစီရာရှိကြောင်းပြောပြလေ၏မရင်နူကဒီအစည်းအဝေးတွေနှိပ်စက်တာနဲ့အတော့ဒူမာကြီးဒုက္ခများနေတာပဲဒူမာကြီးရဲ့ဖိတ်တန်းလည်းမလိုက်ပါနဲ့နောက်တော့ပန်ပြီးလဲမှာကိုသူတို့ဆိုးလာပါရဲ့ဟုပြောလေ၏ဘေးတက်နိုင်မလဲတို့တို့ရဲ့ကိုကိုအာပူပြီးဖိတော်လေးမတော်ပေနေရင်စိတ်ကြီးဝင်နေချင်မာကိုစိုးရသည်ကလားကျမဒီလောက်နဲ့မလေးနိုင်ပါဘူးဟုပြောလေ၏မလေးရင်လေတော်ပါရဲ့ဒူမာကြီးရဲ့တို့တို့ဖြစ်ဒူမာကြီးကိုမြင်ရတာနင်းနေတော့ပိန်သွားတယ်ချင်မာလေဒီသတင်းစာရီထင်ပါလေဒီလောက်တောင်အပင်မခံပြီးစာရီကိုမရေးပါနဲ့ညကျရင်စာဖတ်နင်းနဲ့မှာစာရီညီကင်းမှာအစည်းဝေးလိုက်နေဒူမာကြီးဘေးမှာချမ်းသာကွယ်ရတယ်လေโอ้မတင်မီအလုံးလုံးကြာရတာကလားတို့တို့ရေးကိစ္စမရှိပါဘူးဒီလိုလုပ်ရင်တည်ကြရမှာပါပဲဟုပြောပြီးအဝိများကိုလေးကအစီဝေးသွားရင်ပြင်ဆင်ပြီးလေမရင်နူးကိုပြောပြီးထွက်သွားလိမ့်ရင်ကုန်မြို့ပစွန်တောင်ရက်တို့ရောက်၍ဘွဲကတော်ကြီးအိမ်တို့ဝင်တော်အခါဆေးအားထက်တန်စွာနှင့်မိမိကိုမျှော်၍နေကြသောညစွာသောယောက်ျားမိန်းမတို့သည်စီး၍ခီးဥတုပြုကရုပ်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 လှုပ်ရှားကြလျက်ရင်မြို့ကိုနှုတ်ဆက်ကြလိမ့်ဝေကရောကြီးဒေါ်စောဒီလေးပွင့်စားခြင်းနှင့်အတူကြည်ဖြူရှင်ပြုံးသောအမူအရာနှင့်မြညို့ကိုခရီးဥစုပြုလာကြလေ၏မြညို့ဒီကပြိတက်ရောက်သားမိမတို့၏အလယ်၌ယူသူမြင့်မြမတူထူးခြားသောစက်ဒီကိုဆောင်ရွက်ခြေရန်သောလာရထားကဲ့သို့၎င်းငှက်အပေါင်းတို့၏အလယ်၌တင့်တယ်သောအစဉ်ဖြင့်ရွှေဟင်းသာနာတကဲ့သို့၎င်းမှတ်တင်ရလေ၏မြညို့မရောက်လာမီတမျိုးစီတပုံစီလှကြသောမိမတို့မှမြညို့ရောက်၍လာသောအခါဆောင်သူကဆောင်၊ရွေးသူကရွေး၊မဲ့သူကမဲ့၊ပိန်သူကပိန်၊ဖောင်းသူကဖောင်း၊ပွားသူကပွား၊ကွားသူကကွားတကယ်သူဖြစ်ကြသဖြင့်ဂုံးလူကုံး၊ကော့လူကုံးအချိုးစားရှိသည်မရဟာပြင်းပြင်းကိုင်းသည်ဖြစ်ကြပြီးလျှင်စိတ်နှစ်တွေ့သောဥဒ္ဓဖျားအမာဖြူ၊နှစ်သွေး၊မြိုင်းစိန်၊ဆလင်းစက္ကတို့သည်စိတ်ဤအလင်းတရှင်ကြောင့်ကြီးဆက်ကမြတ်တော်မခန့်နိုင်ကြတကယ်သူဖြစ်သွားကြလျက်တင့်တလာလှမ်းတကယ်သူမှတ်ချင်ရလိမ့်၏ညညိုဒီကမိမိကိုအေးတယူပြုကနာရောက်နှုတ်ဆက်ကြကုန်သောညစွာသောမိမပြူတို့ကိုတယောက်စီတယောက်စီခေါင်းညိတ်ယုံမျှပြန်၍နှုတ်ဆက်နိုင်ခွင့်ရလိမ့်ညညိုဒီဘေးကတော်ကြီးပွေးစားကြီးတို့နှင့်တကွတွဲ၍သွားလျာအတွင်ခန့်ကိုရောက်သဖြင့်ဒေါ်စောနှင့်နှစ်ယောက်ထင်းကျင်နေလျင်ဒေါ်စောမှာပြိုးရွှင်သောအမူအရာတို့သည်လုံလုံကြီးပြောင်းလျက်မကြည်သာမုန်းထားသောအတွင်သည်ထင်ရှားစွာပေါ်၍လာလိမ့်ထိုခိုက်တွင်၎င်းခန္ဓာတို့အချမ်းမိမများဝင်၍လာသောကြောင့်ထိုသောသည်တဖန်မျက်နှာကိုပြုပြင်ကအလွန်တရာချစ်ခင်သောလက္ခဏာနှင့်စကားပြောရလေ၏ထိုခိုက်တွင်အစည်းအဝေးကိုစားကြသဖြင့်အတီးတီးကလထိုင်များမှထိုင်ကြလေရာညညွနှင့်မိခင်သည်အတူရှင်၍ထိုင်ကြလေ၏အစည်းအဝေးသည်နှစ်နာရီခန့်ကြာ၍ပြီးစီလေရာအချိုးချင်းစားဝယ်တောက်ဖွဲတို့နှင့်အိတ်ခဲကြလေသဖြင့်သုံးယောက်တဝိုင်းလေးယောက်တဝိုင်းစကားပြောရင်းစားတောက်ကြလေ၏ထို့နောက်ဘေကရောကြီးသည်ညညို့ကိုလက်တို့၏ခေါ်သွားလျာမကြမီလူမြောက်နိုင်သောလုံကြုံသောအခန်းတစ်ခုထဲသို့နှစ်ယောက်သားရောက်သွားကြလေ၏။ညီဘာဖြစ်လို့ရှင်ကုံမလာပြီးကြော်စွနေရတလဲ။ကျမကြော်စွမြင့်မြို့မှာရှင်ဘာဖြစ်လို့လာပြီးနင်းနေရတလဲ။ညီငါကိုရှက်ခွဲဖို့တမင်ကျမီရင်ကုံကိုအညွန့်နဲ့ရောက်လာတာပေါ့လေ။ကျမညနေကျမကဲဟာညီတို့ကိုမှရင်ညှို့ထားဖို့အချိန်မရပါဘူး။လောကမှာရှင်တို့လိုမိမာတွေရဲ့မှာကျမရင်ညှို့ထားလို့တင်မိမမရှိပါဘူး။ညီတတိထားပြီးစကားပြောပါ။ရှင်နေကျမလူနဲ့မိခင်ကိုဒီလိုပဲမခန့်လေးစားပြောရသလား။ကဘာဦးသူတို့က
စပီးရေတွက်ရင်ညီသူမဆိုကျမထက်ကြီးရင်ကျမမိခင်ကြီးပါပဲရှင်တယောက်သေးတာကျမမိကလို့မအောင်မိပါနဲ့ကျမဟာကိုကြောင့်မတွေ့တူရဲ့တမီးမဟုတ်ပါဘူးယောက်ျားနဲ့မိန်းမကဝီးတဲ့တမီးပါညီကစာရေးဆရာမှုစကားကိုလက်လက်ပြောချင်တာပေါ့လောကမှာလက်ရောင်နဲ့တိန်နာတွေအင်မတန်များပါလေလက်ရောင်နဲ့တိန်နာဟာတင်ယုံနဲ့တိန်နာထက်ဖြစ်တိုသေးရပြီရှင်ကျမကိုအခုလိုရှင်စကားပြောချင်လို့ဖိတ်သလားဝိတိနေကစာပြီးရံလုတာဟာအခုထိတောင်စိတ်မကြည်သေးဘူးလားညီကိုရံမလုဝင်ပါဘူးအေးညီလိုလေအစွမ်းတတိမရှိပါဘူးအစွမ်းတတိမရှိလို့တမီးရေငုတ်တုတ်နဲ့အပြုပညာလုပ်ပြီးဝိကတော်ကြီးလို့အခေါ်ခံနေတာပေါ့တီတိုရဲ့အသိဥက္ကဋ္ဌပါလေတာသမီးဆိုတာအရလွေလွန်းလို့အရင်မလုပ်တာထင်ပါရဲ့ညီကညီကိုကိုငါတမီးဆိုပြီးပွေးစားကြီးတိအောင်စံမလို့ပေါ့လေရှင်ကိုကျမမကောင်းကျင်ဖို့အချိန်မရှိဘူးရှင်ပွဲမှာကျမမပါရင်ဂုဏ်ငယ်နေမယ်ထင်လို့ဖိတ်တာမဟုတ်လားရှင်အလုပ်ကလေးကိုကျမလာပြီးတနာလို့ချင်းရောက်တာတုံးအောင်မှာရှင်ကိုဖိထားတဲ့ဖားကလေးဟာဖပြန်ကလေးဖြစ်ပြီးအခုရှင်ထိပ်ပေါ်မှာလာပြီးနားတော့အင်မတန်အခက်ရခက်တာပေါ့လေရှင်ကျမကိုတသက်လုံးတုံးအောင်မှာနေစေတနာပေါ့ကျမလူဖြစ်လာတာဟာကျမကမြင်းလို့လားဘသူကမြင်းလို့လဲဘသူဖြစ်ကြောင့်လဲကျမတသက်လုံးတုံးအောင်မှာဒဏ်ခံနေရမှာလားရှင်တို့ကပြုတ်ပါပြီးအာရတော့ကျမကိုတွေ့ရမှာလာပြီးစွန့်ခဲ့ပြီးမပြုတ်မပါပဲနေစီရှင်တို့မှာတော့စက်ပြီးတမျိုးပြီးတမျိုးနဝင်ပြန်ဆိုတာလို့အစ်စ်စ်ရှက်တန်ပြုတ်ပါကနေစီတီတိုပါကလားညီကိုရင်တွေးဖို့ပြစ်တာမဟုတ်ပါဘူးညီမေကိုအရှက်တခွေဖြစ်အောင်များစနေသလားလို့ပါပြီးလို့မစင်ရင်ပြီးတာပါပဲဒီပြင်လဲအထက်ကငါပြုတ်ခဲ့တဲ့စကားကိုညီပြန်ပြီးစဉ်းစားလို့သဘောကျရင်ငါညီကိုအစ်စ်လက်ခံဖို့ရှိတဲ့အကြောင်းကိုပြောချင်လို့ပါကျမဟာရှင်သမီးအရင်မှာအရင်ဖြစ်ကြောင်းကိုအတိအလင်းဖော်ပြီးပြောရမှာဖြစ်ရင်ကျမဘေးကမဆိုးအစ်စ်ပါပဲပွေးစားကြီးကိုဖြစ်ကျမရှင်ဘက်ကကူပြီးမလိန်ချင်ပါဘူးဒီလိုတော့ဘာဖြစ်နိုင်မလဲဝေးစားတွေဆိုပြီးမင်းညံ့မနေပါဘူးဝေးစားကြီးကလေညီကိုအမတန်ချစ်မှာပါပဲဒီတန်ကောင်းနေတယ်မှာပဲနှုတ်ပြီးမင်းဝေးစားကြီးခမားတစုံပြားကိုမှမသိရှာပဲတောင်းမိနှစ်ယောက်လှေစားတာကိုခရမေးဆိုတာတွေးကြည့်ရင်အင်မတန်တနာစီရာကောင်းတာပါပဲဒီအတွက်ကျမဖြစ်ကူပြီးမလင်ပြရစီနဲ့ရှင်မသားရှင်အေးအေးဆေးဆေးနေပါကျမလေဘသူအဆောင်အမကိုမှမလိုတော့ပါဘူးထိုးခိုက်တွင်ပွေးစားကြီးဝင်၍လာပြီးအိုးမင်းတို့နှစ်ယောက်ချက်ချင်းခင်းခင်းမင်းမင်းဖြစ်သွားကြမှာကိုဟုပြောပြီးညညဘက်သို့ပြုံးရှုသောမျက်နှာဖြင့်လှဲကဥပွေးကတော်ကတာသမီမရှိတော့တားရွယ်သမီးရွယ်ဆိုရင်အင်မတန်ချစ်တတ်တာကလားတူမကြီးရဲ့တူမကြီးကလည်းဦးလေးလိုအတော်လိုသဘောထားပါတူမကြီးရဲ့စာများဟာအင်မတန်အနှစ်ပါရရှိလွန်းလို့တူမကြီးကိုလည်းမမြင်ဖူးတာနဲ့ဖိတ်ကြားလိုက်တာပါပဲကဘာကြိုက်အောင်ရင်းနိုင်တဲ့ပါရမီဟာအတော်ကြီးရဲ့ပါရမီပဲနော်ဦးလေးဖြင့်အံ့ဩ၍မဆုံးရှိတာပါပဲတူမတို့အရွေးလွဲ့ဒီလောက်တွေးတွေးခေါ်ခေါ်ကျဉ်ကျဉ်ဆီဆီစာများကိုရင်းနိုင်တာဟာတည်ချင်းမှုမှုကောင်းပြီတာကလားတိုင်းပြေပြေပပစကားပြောကြနော်ဦးလေးကကိစ္စများလို့သွားရအောင်မေနင့်တော်တော်ကတိုင်းကျိုးပြီးကျိုးအမျိုးသားအမျိုးသမီးကျိုးဆိုရင်တေဖို့အားထုတ်လို့မဝနိုင်အောင်ရှိတဲ့မိမပါပဲ။ gain ဥလီတောင်းမင်းတော်ဟုပြောပြီးထွက်သွားလေ။သူနောက်အတန်းကြာစွာဆက်လက်၍စကားပြောပြီးနောက်ဒေါ်စော့က gain ညီကိုအပြင်ကမျှော်လီသူတွေကမျှော်နေရောမေ။ညနာကြီးကိုဤအပြင်ကိုထွက်ကြစို့ရဲ့ဟုပြောပြီးနှစ်ယောက်သားထွက်၍လာကြလေရ။ဘွေးကလေးကြီးညနာသည်စိတ်ထင်း၌ရှိသောမျက်မှန်ဒေါ်သားကိုအသာလူသူလေးပါမတိမမြင်ရှိအောင်မင်းကြီးဟန်ဆောင်ထားရလိမ့်ဘွေးကလေးကြီးကညညို့ကိုတဦးလေးပိုင်ပြုလုပ်ပြီးညီသူနှင်းမှစကားမပြောရအောင်တကူကောင်းကြံပြီးအခက်နဲ့ခေါ်ရတာပါပဲတို့ပါပြီကျမလူမဖြစ်ထွက်ခင်းထွက်ခင်းနဲ့ညှို့လိုက်ရတာဟုငို့ငါပြောကြလိမ့်ဘွေးကလေးကြီးကဒီလိုအပြောတွေခင်ရမှစက်တာနဲ့စကားအမဝဝမပြောရသေးပဲဟုပြောကညညို့ကိုအလွန်တရာခရုဓမ္မစိုက်သောအမူအရာဖြင့်အခြားမိမများ၏လက်သို့အခါမိမိလည်းအသားအဖော်များရှိရာသို့တွားလိမ့်၏။ယခုခေတ်ကာလရည်ကြေးခြင်းသည်အပြင်းများလောက်ထူးဆန်းသည်ကိုဤပုံသက်သည်ဖြင့်သိလောက်လိမ့်၏။နှလုံးအတွင်းမှမထွက်ဘဲနှခမ်းပြတ်မှဖြစ်ပေါ်လာသောစကားများသည်နှလုံးတွင်း၌ကိအောင်လျက်ရှိသောဝင်းတိုအိတ်သားမြစ်စရိယာတရားတို့ကိုအပြင်းများပင်ကျူးစွား၍ဖုံးဖိစေကမူ။ထိုကဲ့သို့သောရည်ကြေးခြင်းမျိုးကိုအသုံးပြုကြသောရုပ်သားမိမတို့သည်ကိုဝန်းနာကိုသာတိကြ၏။၎င်းတို့နှင့်ပေါင်းသင်းဆက်ဆံခွင့်မရကြသူတို့အား
ထူရင်ကျေးသောလူတို့ပြောဆိုလုတ်ကျင်ကြသည့်စကားအမူအရာတို့ကိုအဟောင်းမန်းထင်မှတ်ကြလေ၎င်းအထက်တန်းလူစုတို့သည်တယောက်နှင့်တယောက်ဂုံတုဂုံပြိုင်အလုပ်တို့ကြောင့်တဖာဖာပင်မလျက်စိတ်မအားကိုမအားရှိကြလေရာတယောက်ပေါ်၌တယောက်ခင်ခင်မင်းမင်းကျဉ်ကျဉ်နာနာပြောသည့်စကားများကိုအိမ်သို့ရောက်လာကြသည့်အခါမှကိုစီကိုငါစဉ်းစားကြပြီလင်ပြုံးလို့ပြုံးရှီလို့ရည်တကူရေမေ့လို့မေ့ရွေးလို့ရွေးစိတ်ထဲကကဲ့ရဲ့ခြင်းနှစ်တိုင်းကဲ့ရဲ့နေကြလိမ့်၏ထိုเจ้าတို့ကိုတိတာတိစေမမြင်စေနှင့်ဆိုသောစကားကဲ့သို့အကောင်စင်တိကြညာတော့လေမိမိတို့ကိုကိုမိမိတို့သိစားကနေကြလိမ့်၏၎င်းခေတ်ကာလရင်ကျေးခြင်းသည်အသားပေါ်၌ထိုးနှံအပ်သောနှင်းကြောင့်အနှံ့စင်းနီတို့လောက်မြအရာမထင်မခိုင်မြဲကြသည်ခုံပြိုင်ခြင်းသည်အနှစ်ဖြစ်၏ရိုင်းပင်ခြင်းသည်အမြစ်ဖြစ်လိမ့်၏တို့ဖြစ်သောကြောင့်ရွေးချင်ဝင်သားမျိုးယခိတစကားများသည်ဝင့်ဝါသောအခက်ပွင့်များသာလျှင်ဖြစ်ကြည်လျက်အပေါ်ရ၌ပရာဟိတဒိန်ကိုဆောက်ကြပြီလေ။အောက်၌ကအတ္တဟိတ၏ငေးခိုင်မှောက်မိုက်သောလှိုင်ကောင်းကြီးကိုတူးရနေကြလေတည်း။ရှင်ကဲ့သို့နေကြလျာထိုခဲနာသောအစည်းအဝေးကိုကုညီထောက်ပတ်သောအနေဖြင့်လာရောက်ကြကုန်သောယောက်ျားများအနက်လူမျိုးတစ်ယောက်သည်ညီညွတ်ကိုအထူးစုဆိုင်ဟန်ရှိလျာမျိုးသည်၎င်းလူကိုဘလို့မှသဘောမထားတော့လေမိမိကိုကြည့်သူတယောက်ဖြစ်သောကြောင့်မိမိကလည်းတစ်ခါတခါခက်မြမြန်ကြည့်မိလေ၏ထိုကဲ့သို့ကြည့်ခြင်းသည်အစကနဦးစား၌စိုက်သောကြောင့်ကြည့်ခြင်းမဟုတ်မစိုက်သောကြောင့်ကြည့်သည်လည်းမဟုတ်ချစ်သောကြောင့်ကြည့်ခြင်းလည်းမဟုတ်မုန်းသောကြောင့်ကြည့်ခြင်းလည်းမဟုတ်ချီဤသူသည်ငါ့ကိုဂရုစိုက်လာပြီသူတကားဟုတီတိုကအဖေဂရုစိုက်ခြင်းမျိုးပင်ဤအဖေစိတ်နေသဘောထားမျိုးဖြင့်ငါ့ကိုကြည့်ပါသည်ငါကိုဆက်လက်၍ကြည်သေးသလားစသဖြင့်တိလိုသောကြောင့်သာအတုံလှဲ့ပြု၍ကြည်ချင်းသာဖြစ်လေ၏တို့အစကနဦး၌ကြည်ချင်းသည်စိုက်ချင်းမဟုတ်တော့လေထက်ခါထက်ခါကြည့်မိတော့ခါစိတ်ထဲ၌တမျိုးတမျိုးဖြစ်လျက်ကြည့်ရှုခြင်းသည်နှလုံးသွင်းရှင်ပြခြင်းနှင့်တစ်ချက်တစ်ချက်ရောဆက်၍လာလေ၏အကြောင်းမူကားချင်းစုတ်ကားတစောင်းပေါင်းလျက်ခေါင်းပေါက်စခက်ကားကားကလေးနှင့်သားနာတော်သူ၏ဦးကောင်းလေပင်သည်၎င်းအလွန်တရာအချွတ်တသောမျိုးလုံးနှာခေါင်းပါးစပ်နှင့်ကိုယ်လုံးကိုယ်ပေါက်သည်၎င်းမိမပြို၏နှလုံးသွေးကိုကြည်အေးအောင်လုပ်နိုင်သောတတိထုနှင့်ပြည့်စုံလေ၏ထိုယောက်ျားပြို၏မျိုး၏အသားကဲ့သို့စိတ်ညိုပြလေသောအစင်းတည်းရှိသောကြောင့်များစွာရင်ကျေးခံရသည့်အပြင်ထက်မြက်သောမျိုးလုံးနှင့်နှာခေါင်းတို့မှမိမတို့၏စိတ်ကိုဖန်ဆီးဝေရန်ဗျံမရာဖြစ်စေနိုင်သောတတိရှိလေ၏အကျဉ်းအဖြစ်ဆိုသော၎င်း၏အမူအရာသည်မိမတို့အပေါ်၌ဩဇာရှိသောအမူအရာဖြစ်လေ၎င်းထမြက်သောတက်တီသည်ကိုခန္ဓာ၏ညီပြီးအစိတ်ပိုင်းမှရှိသည်ဟုတိချစွာကင်တွေ၍ကြံ့နိုင်သောတက်တီမဟုတ်သဖြင့်မမြင်နိုင်သောတကိုးတက်တီတစ်မျိုးဖြစ်လျာက၎င်းတက်တီကိုစီတာပိတ်ပင်ရန်လွန်စွာခက်ခဲလေ၎င်းကိုစီတာပိတ်ပင်နိုင်သောအရာသည်ကတခုသာရှိလေသည်ထိုတခုတည်းသောအရာသည်အခြားမဟုတ်မကြည်ပင်နေခြင်းဖြစ်သည်ကြည့်ခြင်းသည်လာပါကြွပါဟု၍ခေါ်ခြင်းနှင့်သဘောရင်မှမခြားနာစေအခေါ်ခံရသောသူသည်မလာပင်နေနိုင်အတိခံရသောတဏ္ဍန်သည်ကမလာမရောက်ပင်မနေနိုင်ထိုတဏ္ဍန်သည်ကြည့်သူ၏မျိုးလုံးတစ်ခါကိုဝင်ပြီးစိတ်နှလုံးအတွင်းသို့ချက်ချင်းပေါက်ရောက်အောင်လာရလည်၏တို့ဖြစ်သောကြောင့်ခေါ်ခြင်းနှင့်ကြည့်ခြင်းသည်သဘောချင်းတူလျက်ခေါ်ခြင်းထက်ကြည့်ခြင်းကပိုမိုတက်တီထူးလေသည်ညို့ညို့ဒီအစွမ်းကောင်းသောယူပါယုံကိုအစွမ်းကောင်းသောစကုဖြင့်ပထမတစ်ကြိမ်နှစ်ကြိမ်တိုင်းလိုက်ခါခေါ်သည့်ပမာမလာမရောက်မနေရအောင်ခေါ်မိနေ၏ရှင်တို့ခေါ်မိသည့်လျောက်ယူပါယုံသည်မငင်းဆန်နိုင်ပဲဝင်ရောက်၍လာရ၏ထိုယူပါယုံသည်စိတ်နှလုံးတွင်သို့ဝင်ရောက်မိသောအခါတုံးခွန်းသောစကားကိုစ၍ပြော၏ထိုတုံးခွန်းသောစကားသည်က1ခမားခေါ်လို့ကျွန်တော်လာရ၏2လာလို့ရှိမှဒီမာနေတော့မည်၃နေသည့်ခိုက်အစာကိုကျွေးပါဟုသောစကားများဖြစ်လေ၏ထိုအကြောင်းကိုထောက်လိုက်တော့ယူပါယုံကိုခေါ်ခြင်းသည်တစေတရေကိုခေါ်၍ဝိသည့်ထက်စောက်စရာကောင်းလေ၏အကြောင်းကိုဆိုတော့တစေတရေမှာအစာကျွေးရင်တခင်ကိုရံမှုရိုးထုံးစံမရှိခြင်းယူပါယုံကိုမွေးချင်နိုင်မှုအစာမကျွေးဘဲမနေနိုင်တဲ့ကဲ့သို့ဖြစ်သည့်ပြင်အစာကျွေးခြင်းသည်ဘေးတွေ့ခြင်းဖြစ်လေတည်းညီညွတ်သည်သူဘီအန်ဒီအကောင်ကိုခေါ်ကစိတ်နှလုံး၏အေးခံခံတွင်လက်သိခံမိသောကြောင့်ဘွေးရန်ကိုပြင်ရတော့မည်ကဲ့သို့ဖြစ်လျာအဆွေရှိသောရင်သူကိုအယောဝင်မည်တကဲ့သို့၎င်းဝေဘွေးကိုခေါင်းဝေဆောင်မည်တကဲ့သို့၎င်းခိုးသူကို
လက်သင့်ခံခဲ့မိတကယ်သူ၎င်းအနူကျင်းကိုအင်းပြတ်မှာတိမိတကယ်သူ၎င်းဘလူးကိုအိတ်ဖန်ဆောင်ခိုင်းမိတကယ်သူ၎င်းဖြစ်လေ၏တို့တော်လဲညညမနည်းနည်းထူထသောယဉ်ရှိပါလျက်မိမိမှာအဖေများလောက်ကြီးသောရှင်သူနှင့်တွေ့ကြုံပြရသည်ကိုမရိပ်မိရှာပဲနေလေ၏ဤယာ၌ပရိယတထောင်မာယာတသိအပလိအနနာတမြောက်လာသောမိမတို့သည်ပရိယယာ၌ယူပါယုံနှင့်တွေ့သောအခါလဲပြုံဆုံးရှုံးခြင်းသို့ရောက်တဲ့ကြောင်းကိုသိတာလီတည်း၎င်းယောက်ျားပြူဒီကထင်ရှားကြော်စိုးသောဝိလုံမောင်ထုံးခင်ဆိုသူဖြစ်၎င်းဝိလုံသည်မေမေယဝိလုံဖြစ်သည့်အလျောက်နည်းနည်း၌ကျွသောပညာရှိလေ၏အချို့သောဝိလုံရှင်တို့မှာလွန်စွာပင်ပညာမကြီးတော်လေပြင်းပြန်တွက်လျက်၍အကျင့်ကောင်းခြင်းဖြစ်တကြောင်းမင်းဆိုပေါင်းဆိုကောင်းခြင်းဖြစ်တကြောင်းနေမေရကြလေ၏ဝိလုံအတက်သည်အများအပြည့်ပညာအနှစ်သားများခြင်းနှင့်မသက်ဆိုင်ဝိစာသည့်အကိုင်းခတ်ဆိုပြေသောအကောက်ပွေးနှင့်ဆိုင်အကြောင်းမူကားအနှစ်သားများခြင်းသည်နည်းနည်းလေးကံခြင်းကိုဖြစ်စေသောကြောင့်အမှုလိုက်ခြင်း၌အရေးနှိမ့်တက်လေသည်ဝိလုံများပြောသောစကားများသည်စင်တူရိုးမှပလီပလာများသောစကားများဖြစ်လျာ၎င်းတို့၏ပညာသည်လေပညာစစ်ပညာနှင့်မဟုတ်စင်တူရိုးမှပညာတုပညာရောင်များသာဖြစ်လေ၏မောင်ထွန်းခင်မမူထိုကဲ့သို့မဟုတ်စောစောထင်ရှားသူဖြစ်သည့်လျောက်နှဲ့ကျွသောပညာဆွမ်းရှိသူတယောက်ဖြစ်လေ၏တို့ဖြစ်သောကြောင့်လောကီလောကုတ္တရာပညာနှရတို့ကိုအတော်ကြီးနှံ့ဆက်သဖြင့်လူတို့၏တူတောင်းသောဘဝအကြောင်းကိုများစွာနှဲ့ကျွစဉ်းစားမှုသူဖြစ်လေ၏လောကကြီးတစ်ခုလုံး၏ကြီးလာစွာသောမင်တိုင်သည့်အချစ်ဖြစ်ကြောင်းကိုသိလေ၏ထိုချစ်သည်လောက၏အုံမြတ်တပွဲဖြစ်ကြောင်းကို၎င်းထိုချစ်သည်မတည်မြဲသောအရာဖြစ်၍ချစ်ယုံများထက်တစင်တကားတစုံတရာပုံမွေ၍လာချေကအချစ်သည်တူရောင်းရဲ့အနေဆာသဘောသို့ရောက်တဲ့ကြောင်းကို၎င်းမောင်ထုံးခင်သည်ကောင်းစွာသဘောပေါက်လေ၏တို့ဖြစ်သောကြောင့်အချစ်ကိုလက်သက်မွေးသူဖြစ်ရဲ့ကြာကြာဝါမဲ့သောအယိုးကြည့်ဆောင်ရမည်ဟုသောစကားကိုချစ်တိုက်ချင်း၌များစွာအသုံးပြုလေရှိ၎င်းသည်အိမ်တော်မပြုတ်ပဲအမြဲချစ်၍နေသူတယောက်ဖြစ်လေ၏အိမ်တော်ပြုခြင်းသည်အချစ်ကိုမြုပ်နှံရာတင်တိုင်းဖြစ်သည့်ဖြစ်တယောက်နှစ်တယောက်လွန်စွာချစ်၍နေကြသောယောက်ျားမိန်းမတို့သည်မညာသမျှကာလပတ်လုံးအချစ်ကြောတန်ရက်ညာမီလင်းအချစ်ပြတ်တဲ့သည်ဟုသောအယူကိုတထစ်ချယူ၍ထားလေ၏ဤလင်းတချက်ချက်ဝိတတတဟုသောစကားအရာမိမတယောက်နှင့်ခက်ခွားခွားခက်တတနှင့်တက်မတ်မောမောနေရသည့်အခါတချက်ချက်ဖြစ်သွားမည်ဆိုသောကြောင့်မင်္ဂလာဆောင်ရမည်ကိုလွန်စွာကြောက်သူဖြစ်လေ၏ဤဘဝ၌မိမမင်းလင်းမှချစ်မည်ထိုချစ်ကိုလေစာနိုင်သည်မကြာစွာခံစားရအောင်မယူဝဲနေမည်ချစ်တော်မိမကိုတားမရဖြစ်သူရောက်အောင်ယူခြင်းသည်စိုးသောလက်ကိုချက်အောင်ပြုသည်နှင့်တူ၏မင်္ဂလာဆောင်ခြင်းသည်အမုန်းဆေးဖော်ခြင်းဖြစ်၏အချစ်သည်မေရှက်ဖွယ်ရသောဘောဇင်ခဲဝယ်နှင့်တူ၍မင်္ဂလာဆောင်ခြင်းသည်ထိုဘောဇင်ခဲဝယ်၌ချက်အပ်သောပိုးနှံကောင်နှင့်တူ၏ဟုမောင်ထုံးကသည်နည်းနည်းနှိုက်ကျစွာစဉ်းစားဆင်ခြင်လေရှိ၏ထို့သောချစ်တော်မိမကိုမှမယူနိုင်လျင်မချစ်သောမိမတို့ကိုမူပြောဖို့ရမရှိခြင်းတို့ဖြစ်သောကြောင့်မောင်ထုံးခင်မဤဘဝ၌မိမယူရဖို့ရန်များစွာခက်ခဲ၍နေလေ၏ထိုကဲ့သို့စိတ်တဘောရှိ၍မိမတို့အပေါ်၌မေတ္တာတရားလွန်စွာအားကြီးသောဝိလုံတော်ရမောင်ထုံးခင်သည်ညို့ညို့ကိုမကြာခဏကြည့်လျာညို့ညို့သည်အပြန်အလှန်ကြည့်မိလေ၏၎င်းတို့နှစ်ယောက်တယောက်ကိုတယောက်အလေးခရုပြုကြသောကိုဒေါ်စောသည်တိမြင်လေသောအခါဒေါ်စောဤမျက်နှာသည်၎င်းတို့ကိုအကဲခရင်ဝင်းထင်၍လာပြီးလေ။နောက်တောင်ကလေးအတွင်းမှမင်းမင်၍သွားလေ၏။အကြောင်းကိုဆိုသောထိုဝိလုံတော်ရမောင်ထုံးခင်သည်ဂုံအသက်ရရှိသူတယောက်ဖြစ်သောကြောင့်၎င်းနှင့်ညိုညိုနေရာတကျဖြစ်သွားချေကအတူတိမြင်မည်ဟုသဘောရရှိလေ၏။ထိုကဲ့သို့သဘောရရှိခြင်းသည်မျက်နှာဝင်းထင်ခြင်းအကြောင်းဖြစ်လေ၏။မျက်နှာမင်းမင်ခြင်းမှမူအခြားသောမဟုတ်ထိုဝိလုံသည်မျက်နှာများသူတယောက်ဖြစ်ကြောင်းကိုတည်တောင်းကြောင့်ဖြစ်လေ၏တို့တော်လေမိမိအသားထင်၌စူးစူးသည့်ပမာတမျက်မျက်နာကျင်အောင်ပြု၍နေသောညွညို့သည်ထိုသူနှင့်တွေ့ပြီးပျက်စီးလွတ်စင်၍သွားချေကမိမိမှာယခုတက်ပုံမုံစိတ်ထရမှာပဲဟုစိတ်ထဲတွင်အောက်မိက၎င်းဝလုံ၏စိတ်နေသဘောထားအကြောင်းကိုညွညို့အားပြော၍မပြပဲနေလေ၏ညွညို့နှင့်၎င်းမောင်ထုံးခင်တို့တယောက်ကိုတယောက်မျက်ကြိုးဆိုင်ကနေကြသည့်အကြောင်းကိုအသောမိမများသည်လည်းသိမြင်ကြလေ၏ထိုကဲ့သို့သိမြင်ကြသောအခါဝန်တာကြလေ၏အကြောင်းကိုဆိုသောညညို့ကိုတွေ့ခြင်းမြင်ခြင်းပေါင်းသိခြင်းသည်ဟုပြောကြဆိုကြတောင်းတကြသောမိမတို့သည်ညညို့ကိုအမှန်လေးမြတ်ကြတော်လေလှတော်ပင်ကလေးကို
လင်းမြက်လျက်ချိုးခြင်းဖဲ့ခြင်းသောစိတ်ပေါ်ကြသည်နှင့်အလားတူစွာညီညွတ်၏ဂုဏ်သတင်းကိုချို့ဖဲ့ရန်မကင်းသောစန္ဒရှိတကဲ့သို့ဖြစ်လေ၏ညီညွတ်သည်ညနေဆောင်သောအခါဧည့်ခံခြင်းကိစ္စများပြီး၍အချောင်းမိမ့်မအဖော်များနှင့်ပြန်၍လာခဲ့လေ၏ရှင်ကဲ့သို့ပြန်လာရာလမ်းတွင်ဝိလုံမောင်းထွန်းခင်မျက်နှာကိုထင်မြင်၍လာ၏ညီညွတ်သည်မူလကနဦးကပင်ဂုံတက်တီးကိုများစွာလိုလားတောင်းတသူဖြစ်လျာကထိုထင်ရှားသောဝိလုံလောရကလေး၏ဂုံနှင့်မိမိဂုံကိုပေါက်ဆက်လိုက်လျင်အဖေများလောက်ထင်ရှားကြုံဆုံးမည်အဖေသူသောဂုံအသရေချက်ရန်၍လာမည်ကိုအတန်တန်စဉ်းစားမိလေ၏ညီညွတ်မထိုနေ့ဧကံပွဲအစည်းအဝေးပွဲတွင်မိမိအဖေများလောက်ထင်ရှားခဲ့သည့်အကြောင်းကို၎င်းမိခင်တော်ဆိုအားမိမိအစွမ်းတတ္တိများကိုကောင်းစွာပြခဲ့ရသောကြောင့်၎င်းအထူးအဖြစ်ဝိလုံမောင်ထွန်းခင်နှင့်တွေ့ကြုံခဲ့ရသောကြောင့်၎င်းအိမ်သို့ပြန်ရောက်သောအခါမှုရသောမျက်နှာရှင်ပြသောအမူအရာနှင့်မိရင်နှုအားအကျိုးအကြောင်းတို့ကိုဝမ်းမြောက်ဝမ်းသာပြော၍ပြလေ၏ထိုကဲ့သို့ပြောပြပြီးနောက်အနည်းငယ်မျှမပြီးမပြတ်ကြင်ကျင်း၍နေသောစာရေးခြင်းလက်စာကိုတင်ရန်မိမိအခန်းတွင်သို့ဝင်သွားလေ၏စပွဲ၌ထမိသောအခါမိမိမျက်စိရှိတွင်ချင်ရှားလျက်ယူပါယုံသည်မောင်ထွန်းခင်၏ယူပါယုံခက်ဆောင်ဆောင်ကလေးပေါင်း၍နေသောကြောင့်၎င်းယူပါယုံသည်ဟူသောခြံကြီး၌မိမိစိတ်သည်ဟူသောနွားပေါက်ကလေးကိုမျက်နှာစရဲလွတ်လပ်ခွင့်ပေးပြီးငီးမော့ကဝှေ့လျော်လျက်အလုတ်ကိုမလုံနိုင်ပေမျက်လုံးကလေးများကသာမေ့ချီမိတ်ချီပင့်သက်ရှုကြည့်နေရှာလေ၏ထိုကဲ့သို့နေခိုက်တွင်မနက်ကဖက်ရသောမောင်နေဦး၏စာကိုတတိယပြီးထ၍ဖက်ရှုလျာညီညွတ်၏စိတ်သည်တဖန်တောဘက်သို့ပြန်၍ရောက်ကာမိမိစွန့်ခွာခဲ့သောအင်္ဂလိပ်ကို၎င်းမောင်နေဦးကို၎င်းဒိုမင်းဆန်ကို၎င်းပန်းစံနှင့်ဂူများကို၎င်းတလဲစီတလဲစီမြင်ရသောကြောင့်ကြည်လင်သောမျက်နှာမှာညှိုးငယ်မိမ့်မိန်၍လာပြီးလျှင်တောက်ပါသောမျက်လုံးများမှာလည်းအယောင်မရှိအသက်မရှိသောသူ၏မျက်လုံးများကဲ့သို့ဖြစ်၍နေလေ၏အကြောင်းမူကားမိမိ၏ကိုယ်သည်ထုံမင်းမိန်သောအရက်မှထွက်ခဲ့၍ဝင်းထိန်သောဂုံစက်တီတို့၏အလေသို့ရောက်လာတော်လေစိတ်ပြီးထုံနေရာမှလုံလုံကြီးပြစဲခဲ့သည်မဟုတ်ချေသို့ဖြစ်သောကြောင့်ကြီးထေသောမျောလင်းချင်းတို့ပေါ်ပေါက်၍လာမိခါထိုအတိတ်ဘဝသည်မျောလင်းချင်းသည်ဟူသောဓမီကိုလာရောက်ချုပ်ငိမ်းပြုတ်ပြက်စီတကဲ့သို့ဖြစ်လေညို့ညို့သည်ဘေခါမှထုံနေရာမှလွတ်မြောက်နိုင်တော်မည်မဟုတ်တကဲ့သို့ဖြစ်လေအကြောင်းမူကားထိုနေရာဟောင်းကိုပြန်၍တွေးလိုက်သည့်အခါမိမိဘဝဟောင်းကိုပြန်၍ထင်မြင်မှတ်မိတန်းတာအောင်မြင်မိတကဲ့သို့ဖြစ်လေ၏သို့တော်လေညညသည်၎င်းစာကိုဖတ်ရှုပြီးကျူးစွာ၍မိအောင်စိတ်ကိုတင်းလေ၏မိမိစိတ်နှလုံးထဲသို့ထိုအောင်မြင်တန်းတာခြင်းကိုဖြစ်စေသည့်အရာများမဝင်မရောက်စေရန်မိလျော့ခြင်းသည်ဟူသောတန်တကားကိုပိတ်ခြင်းဖြင့်ကိုယ်ကပိတ်ပင်ရန်အားထုတ်တင်စီပြီးလေမိမိရှိ၌ပြောရှင်ပွဲသောအကြောင်းများတို့ကိုတွေးတောထင်မြင်၍နေလေ၏ထို့နောက်အလုတ်ကိုဆက်၍လုပ်ပြီးလျှင်မယင်နုနှင့်အတူဖျားဘူးရင်ဗဟန်းစီရတို့ကိုလည်းတွားရင်အိမ်မှထွက်သွားလေ၏ညွညွနှင့်မယင်နုတို့သည်ဘင်ခါမှသတင်းတီလာကိုမမိမလျော့မပြစ်မကွက်ကြပေရှေ့ရလာပြီးနေ့တိုင်းဇရက်ကိုတွားကြလေ၏အခါများစွာအသိနီလောက်ကဆ ảy ၍တွားကြပြီးလျှင်တီလာရှင်များနှင့်တပြိုတပါးချက်ပြုတ်ကညင့်ကိုကျွန်းစားစေ၏ထိုကဲ့သို့နေရသည်မှာညီညွတ်၏စိတ်၌ကြီးလာစွာသောဒုက္ခချမ်းသာတစ်ခုဖြစ်လေ၏အခါများစွာဆရာစင်သည်ညီညွတ်တို့၏ဇရက်သို့ဥပုသ်ဆောင်လာပြီးလျှင်ညီညွတ်၏သောစာများအကြောင်းကိုပြောဆိုနှီးနှောလျာညီညွတ်မှာလွန်စွာကြည်နုလျက်နေလျာဆရာစင်မှာအစီအစိမ်အချိုချင်းပွဲရန်တို့နှင့်ဝိုင်းအောင်တိုက်ခိုက်ခြင်းကိုခံရသောကြောင့်ဝင်းပိုက်ကားပြီးအတုံးသား400ရှာလေ၏ညီညွတ်မှာစပုံနေ့တိုင်းမှလစဉ်250 300ရသောကြောင့်ဝိဇိကိုကောင်းစွာစုဆောင်းရသည်ဖြင့်မယင်နုကိုမိမိကဈေးခံ၍ကျွေးမွေးလျက်သတင်းနေတိုင်းများစွာအကုန်ကျခံနိုင်တော်လေမိမသားဖြစ်သောကြောင့်မိမိငွေများမှာသုံးဆ၍မကုန်နိုင်တကဲ့သို့ဖြစ်လေ၏ဥပုံနေ့၌ဈေးရမှာအကျွေးမွေးစုံသောကြောင့်ဥပုပ်သေးများလေးအထူးစီကားကြလေရာတိလရှင်များမှာညွညွကျေးစုကုန်ကိုချီးကျူးမဆုံးနိုင်အောင်ရှိကြလေ၏မာစုလာပြည့်နေ့သည်ဗဟန်းရ၌အထူးကျွန်းစီကားသောမြစ်ကြီးဖြစ်လေ၏အစိမ်းအနီးအဝါအပြာစကဝါပန်းရောင်တိမ်တောင်တိမ်သားတို့မှဆင်းနုတ်ခင်းယူကရရှိသည်ဟုမှတ်ထင်ရသောလောကတည်းဤအစင်းဟုသမျှတို့ကိုဝိစင်ကြကုန်သောမိမယောက်သားရထောက်မကမြပြသူတို့မှခြုံခြုံခြုံကြလမ်းကြလမ်းမြောင်တောင်ကမှုအမြင်မှုကွင်းဆက်ဥယျာဉ်ဆက်တို့မှပြည့်နှက်လျက်နေကြလေ၏
ထို့များလောက်များပြားသောလူတို့နှင့်များစွာတို့မှာပတိလက်ကန်ရှိကြသော်လည်းတိလဆောက်သည့်သူတို့၏အလယ်၌တိလတုတိလရောင်ဖြင့်ရောင်ပေါင်းကားရောင်ရမ်းလိုက်ပါကြသူတို့လည်းများစွာရှိကြလျာကြည့်ရှုသူတို့၏စိတ်ကိုအထူးပင်ပျော်ရွှင်စေနိုင်သောအခါဖြစ်လေ၏ညညနှင့်မယင်သူတို့ဥပုသ္ဆောင်သောဇေယျမှာလည်းအခါတစ်ပါးနှင့်မတူနေကြီးရဲ့ကြီးနေထူးနေမြတ်ဖြစ်သည်နှင့်လျော်ညီစွာကြောက်ရောက်သူပရိသတ်တို့သည်အတော်ပင်များပြားစီကားလျက်ကြော်စောသောစာရေးဆရာမှပညာရှိမင်းမပြိုကလေး၏တည်ထင်းသည်တာလွန်ထင်ရှားခြင်းသို့ရောက်လေ၏သူနည်းနဲ့နဲ့အချိန်ယဟန်တော်များနှင့်လူပရိသတ်တို့ကိုကျွေးမွေးရန်ခန်းနာစွာပြင်ဆင်လုပ်ကန်၍နေကြရ၌ညညသည်အခြားသောမိန်းမတို့ကိုခိုင်းစေရန်နေသူနှင့်မတူကလေးပါရင်ခိုင်းစရာဓာပါရင်လိစရာဆိုသောစကားကဲ့သို့အခိုင်အစေခံရသောတငယ်မကလေးပမာဝမ်းမြောက်ရှင်လန်းခြင်းဖြင့်ဝင်းဝင်းတောက်သောမျက်နှာကလေးနှင့်ခေါ်ကားအော်ကားပြောဆိုဆူညံကားကိုတိုင်ကိုကျအားကျွမ်းမံတဲ့ချက်ပြုတ်လုပ်ကန်၍နေလေ၏၎င်း၏ချစ်ဖွယ်သောအမူအရာတို့သည်အလွန်တရာမှကလေးနှင့်တူလာသောကြောင့်ထိုများလောက်နှုတ်နေသောမိန်းကလေးညင်သည်ထိုများလောက်နည်းနည်းသောကျန်းတို့ကိုဖြစ်မြောက်စေနိုင်သည်မှာတပ်ဖွဲ့တရေတစ်ပါးဖြစ်သောကြောင့်အများသားယောက်ျားမိန်းမတို့သည်လွန်စွာအံ့ဩကြလေ၏ကရောဤတဲ့ဂျူးကြတဲ့နေတူသောညီညွတ်ဤအသင်သည်ဝဲမြောက်ရှင်လန်းခြင်းကိုစတဲ့တပိုးတူးတက်ကြီးမားစီလေအပြေကင်းသော၎င်းမျက်နှာကိုမြင်ကြရသောသူတို့၏စိတ်မှာချမ်းမြေ့ကြည်လင်ခြင်းကိုအထူးဖြစ်စေသောကြောင့်ညီညွတ်သည်ကြီးကျယ်မြင့်မြတ်ခန္ဓာထူးခြားသောအခါကြီးရဲ့ကြီးစက်တီးကိုအထူးတုတ်တက်စေသည်ဟုမှတ်တင်ရလေ၏ညီညွတ်သည်ထိုကဲ့သို့အဖို့မိမများတိလရှင်များနှင့်ချက်ပြုတ်လုပ်ကိုင်းနေကြစဉ်တွင်ပတီးကိုကိုင်းကားဇရက်ရှိသူတကူရေးလျှောက်၍လာသောမောင်ထွန်းခင်သည်ညီညွတ်ကိုမြင်ရသောအခါနှီးစွာလျှောက်၍လာသောခြေလန်းသည်တာ၍နှီးသွားလေ၏လက်ထဲတွင်တလုံးပြီးတလုံးတက်ဆင်း၍နေသောပတီးသည်အလေး၌ရပ်သွားလေ၏၎င်း၏မျက်လုံးများသည်မျက်တောင်ဖြတ်ခြင်းလုပ်ကိုရက်ဆိုင်လေ၏ထိုကဲ့သို့ကြည့်ကားလာစဉ်လမ်းဘက်ကိုမျှော်ကားကြည့်လိုက်သောညီညွတ်၏မျက်နှာသည်မောင်ထွန်းခင်၏မျက်နှာနှင့်ဆိုင်မိလျာညီညွတ်၏ရှင်ပြကြည်လင်သောမျက်နှာသည်မိကနေဖြစ်သွားလေ၏လေထဲတွင်ကခုံလှူရှားနေသောမိလျံမိတောက်မှလင်းငင်၍မက်စွာတီတီတန့်တန့်တောက်သည့်ပမာငြိမ်သက်၍သွားလေ၏အကြောင်းမူကားရှင်မျိုးကကစားလျက်ပေါ်ပါးစွာနေသောအကလေးဤစိတ်မှာအချစ်တီးဟူသောချိန်တီးတီးကိုလာ၍တက်လိုက်သလိုစီလုံးလေးလံ၍သွားလေ၏တနည်းအားဖြင့်လေလေထဲ၌ကစား၍နေသောဆွန်မှာအချစ်တူးယောကလွှင့်၍တင်လိုက်သည့်အခါငြိမ်သက်စွာအထက်သို့တက်၍သွားတဲ့ကဲ့သို့ဖြစ်လေ၏မောင်ထွန်းခင်မမူအထူးပြောစရာမလိုခြင်းမိမဟုခေါ်ဆိုအပ်သောအမျိုးအပေါ်၌ဘယ်ခါမှလုံလုံလည်လျာမုန်းထသောစိတ်မျိုးမရှိခဲ့ဘူးသည်နှင့်အညီညညွေးမျက်နှာကိုမြင်ရသောအခါဖားကုန်မြင်သောမူသည်မျက်လုံးတလက်လက်ဖြစ်ပြီးရှာထုတ်ကားမမောတကဲ့သို့ဖြစ်၍နေလေ၏ထိုကဲ့သို့နေသည့်အခိုက်တွင်မောင်ထွန်းခင်နှင့်အတိဖြစ်သောမိမတစ်ယောက်က၎င်းကိုမြင်လျင်မြင်ချင်းဝင်းလုံတော်ရမင်းကြွပါဦးဝင်ပါဦးဟုလှဲ၍နှုတ်ဆက်ကားခေါ်လျာငကိုကဝင်းချင်းချင်းဖြစ်နေသောမောင်ထွန်းခင်သည်မငင်းဆန်ပေဇရက်ကိုဝင်၍လာလေလျင်ညညွေး၏နှလုံးသည်ဝမ်းမြောက်ခြင်းဖြင့်ဆွေ့ဆွေ့ခုန်ကားနေလေ၏မောင်ထွန်းခင်ဇရက်ကိုဝင်၍လာသောအခါညညိုသည်ကွန်စေလက်ဖက်တို့ကိုချက်ချင်းကိုယ်တိုင်ပြင်လေ၏မောင်ထွန်းခင်ဖျားပေါ်၌ထန်တီနှင့်တပြိုင်တည်းညညိုသည်ကွန်စေလက်ဖက်များကိုလာ၍တဲ့ကဝင်းလုံတော်ရမင်းကွထွန်းခင်ဆိုတာထင်မရဲ့ရှင်ဟုပြောပြီးခလန်လန်၌ပစစ်တုတ်ကထိုင်လေ၏ဟုတ်ပါတယ်ဝဲကတော်ကြီးဒွန်စောဤမှာအစီအွေပြူတုံးကကျွန်တော်လေးရောက်ပါတယ်မမျိုးသူဆိုတာအေဟိုနေ့ကစပြီးကိုယ်တိုင်မြင်ဖူးတာပါပဲဝိလုံတော်ရမင်းနာမည်ကိုကျမလေးကြားဖူးပါရဲ့ကျမလေးဟိုနေ့ကမှမြင်ဖူးတာပါပဲဟုကာယီအိန္ဒြေလေးနှင့်လေးနဲ့စွာပြောလေ၏မောင်ထုံးခင်ကိုခေါ်သောမိမကြီးကတော်လိုက်လေရှင်ကျမစပြီးခေါ်လိုက်တာဟာအတိမိတ်ဆွေဖွဲ့ဖို့ဖြစ်သွားတာပါပဲနှစ်ယောက်စလုံးထင်ရှားတဲ့ပုဂ္ဂိုလ်များဖြစ်တော့တယောက်နဲ့တယောက်အတိအကျန့်ဖြစ်ဖို့ရန်များစွာတင့်တာပါပဲညီမမိမထဲမှာမမျိုးသူလိုမိမတယောက်ပေါ်တွန်းတာဟာအမျိုးသမီးများစက်ပြီးအင်မတန်တိုးတာပါပဲမြမယောက်သားများထင်ပါလေဝိလုံတော်ရမင်းတို့လိုပုဂ္ဂိုလ်တယောက်ဟာအမျိုး၏အကုန်တစ်ခုပဲဒီတော့အခုလိုနေထူးနေမြက်ကြီးမှာပုဂ္ဂိုလ်တို့နှစ်ယောက်တွေ့ကြုံအတိအကျန့်ဖွဲ့ရတာများဟာနှစ်ဦးနှစ်ဝဝမ်းမြောက်ဖို့ဖြစ်တာပါပဲဟုပြောလေ၏အတိုင်းထက်လုံးဝမ်းမြောက်ဖို့ကောင်းပြတာပါပဲခမရရေးသားထားတဲ့စာများကိုဖျက်ရတော့စာရေးတဲ့ပုဂ္ဂိုလ်ဟာအတော်ပဲကြည့်လိမ့်မယ်လို့မှတ်ထင်လိုက်မိပါတယ်လူကိုမြင်တော့မှအဲအုံးလိုမဆုံးဖြစ်ရတာပါပဲ
ဒီခုလိုတိရကျင်းရတာဟာလေမိမိကျေးဇူးပေးဖို့ခင်ဗျာမိမိခေါ်ပြီးလို့ဝင်လာပြီးတွေ့ရတာပါပဲပညာရှိပုဂ္ဂိုလ်တစ်ယောက်နဲ့ကိုယ်တိုင်တွေ့ရကြုံရစကားပြောရရင်ဆိုတာဟာအတော်ထူးတဲ့ကုသပါပဲတိရတရားကိုရောက်သွားလို့မိသားမြင်ကြရင်ကိုယ်တိုင်မြင်ရုံမျှမကအတိအကျဖြစ်ရခြင်းများကိုပြောပြနိုင်တာဟာခုံတမျိုးပါပဲမမီမှတ်ပါပြီလေရှင်ရန်ကုန်မြို့မှာနေပါလျက်တိုင်းချစ်နမယပုဂ္ဂိုလ်တစ်ယောက်နဲ့အတိအကျမဖြစ်ရရင်ခေတ်ကာလမဆုံးတဲ့လူလိုမနှက်စရာကြတော့မှာပေါ့ယခုလိုကြုံကြိုက်ရခြင်းဟာလက်တလုံးမျက်မှောက်ခံစားရတဲ့တိလာအကျိုးလို့မှတ်လိုက်ပါဝိလုံတော်ရမင်းရဲ့တိလာအကျိုးလဲမှန်ပါတယ်ရှေးကကုသိုလ်ရေးဆက်စုံစည်းခဲ့ကြရလို့ကုသိုလ်ရှာကျင်ရမှာအခုလိုလာပြီးတွေ့ကြရတယ်ဆိုရင်လည်းမမားပါဘူးမမေရဲ့ကျွန်တော်ဖြစ်ယနေ့ဟာကုသိုလ်ရတဲ့ပြင်တိချင်းမြင်ချင်းပြစ်ုံနီနောပြောဆိုခြင်းလာသည့်အတွက်အလွန်တရားမှတောင့်တနေတဲ့အချက်ကြီးဟာပြည့်စုံဖို့ဖြစ်လာတော့အတိုင်းထက်လွန်ဝဲမြောက်တာပါပဲညို့ညို့ဝိလုံတော်ရမင်းဝဲမြောက်တာဟာကျမဝဲမြောက်တာလောက်ကြီးမြတ်မထင်ပါဘူးဘဲအတွက်လဲဆိုတော့ကျမမှာရှေးကုတ္တကံထောက်ပံ့လို့နမကလေးတစ်လုံးရတော့လေတရက်တရွာကလာပြီးဆွေမရှိမျိုးမရှိနေထိုင်ရသူဖြစ်သည့်အတွက်အင်မတန်မှအငဲ့သူဖြစ်ရလေတော့အဆွေခင်မုန်းကောင်းကိုမုကုတ်ကိုသွားပြီးဗြဟ္မများကြောက်ရှာရတဲ့လူလူမိရမကရှာကြံရတဲ့သူဖြစ်ပါတယ်။ယခုခေတ်တမန်ရမှာအဆွေခင်မုန်းကောင်းကိုရှာရတာဟာရွှေငွေဥစ္စာရတနာကိုရှာရတာထက်စထက်ပိုမိုအရေးကြီးနေတာပါပဲ။မမီဟုတ်ပါတယ်။အဆွေခင်မုန်းကောင်းဆိုတာအင်မတန်မှအခုထိုက်တဲ့နဲ့ရတနာတစ်ခုပါပဲ။အဆွေခင်မုန်းကောင်းကိုရဖို့အခွင့်အခါကြုံရင်မပေါ့မလျော့အားထုတ်ဖို့တင်းကြပါလေ။မိတ်ဆွေစည်းကလည်းယခုခေတ်အမရမှာလွန်စွာမှတက်နေပါလေ။စိန်ရွှေအမြောက်များအရင်နေ့ရှိမှမိတ်ဆွေကိုရှာလို့ရတော့တာပါပဲ။ဒီလိုအရင်နေ့ကြီးစွာစိတ်ထိုးပြီးရှာကြံရတဲ့မိတ်ဆွေများထဲတောင်ပဲမိတ်ဆွေကောင်းရဖို့ရန်အပုံကြီးခက်သေးတာကလား။ရှေးကတော့ငွေရှိမှဒီနောက်တော့ရွှေရှိမှဒီနောက်စိန်ရှိမှယခုခေတ်မှာတော့မော်တော်ကားစီးနိုင်မှလူတွေဝင်ရတော့မလို့လို့ဖြစ်နေလေတော့အပြင်ပကွန်ပကတနာတွေကိုမကြည့်ပဲအရင်ချင်းစိတ်နေသဘောထားအဖေမြလောက်အဖိုးတန်နေဆိုတာကိုအဖိုးတန်တန်ပုတ်ကူအချင်းချင်းမှသိကြတာပါပဲ။ယူညိုမိတ်ဆွေဆိုတာအမျိုးမျိုးရှာကြတာလားမမီရဲ့အပေါ်ရန်ပေါင်းသင်းရတဲ့ရောင်တင်မိတ်ဆွေတစ်မျိုးအတွင်းပြင်ပေါင်းသင်းရတဲ့မိတ်ဆွေတစ်မျိုးကိုကကျုပ်ပြီးပေါင်းရတဲ့မိတ်ဆွေတစ်မျိုးကိုကအထက်ကနေပြီးပေါင်းရတဲ့မိတ်ဆွေတစ်မျိုးကိုနဲ့တင်းတူသဘောထားပြီးပေါင်းရတဲ့မိတ်ဆွေတစ်မျိုးတပည့်လူပေါင်းရတဲ့မိတ်ဆွေတစ်မျိုးဒီတော့စိတ်နေစိတ်ထားအခြေအနေကိုကြည့်ပြီးသတိနဲ့ပေါင်းကြရတာပါပဲကိုထုံးခင်မမျိုးသူအငင်စရာမရှိပါဘူးခင်ဗျာနောက်တော့တဖြည်းဖြည်းတိကျရမှာပဲအရေးရှိရင်အမနာပါနဲ့ကျွန်တော်တက်နိုင်တဲ့ဘက်ကဖြစ်အမြဲကူညီဖို့ရင်အစ်စ်ပါပဲညညကျေးဇူးပါပဲရှင်ဒီလိုအားကိုးအားထားပြုရမယ်ဆိုတာဟာကျမတို့လိုမိန်းမသားမှာတအားအတတ်တာပါပဲတချုံတိုးရင်ပစိုးစုံတရားသားရင်တအားရုပ်တယ်လို့လူကြည့်သူများများပြောကြပါတယ်ကျမမလေးဒီတိုင်းဖြစ်နေတာပါပဲထို့နောက်ဆက်စကားပေးစကားမျိုးမျိုးသောသတင်းစကားနိုင်ငံခြားအကျိုးအကြောင်းတို့နှင့်ဥရောပတိုင်းအကြောင်းအရာတို့၎င်းဘာသာရေးစကားများကို၎င်းဆက်လက်၍ပြောဆိုနေကြလျာမောင်ထွန်းခင်နှင့်ညီညီမတဦးနှင့်တဦးများစွာလက်ဆောင်ကြလျက်နည်းနည်းစွာစာပြီး၍အများသောဥပုသ်သေးတို့အိတ်သူကအိတ်လေသူကလေကြတော်လေမောင်ထွန်းခင်နှင့်ညီညီမအိတ်လေးအိတ်လေလေးမလေးပဲဆက်လက်၍သာစကားပြောနေကြလျာအလူတရားပြောရှင်ကြလျက်နေ့ချင်းသည်အထူးလင်မြန်စွာကုန်လွန်၍သွားသည်ဟုမှတ်ထင်ရလေ။ထို့နောက်ညနေဆောင်သောအခါမောင်ထွန်းခင်သည်နှုတ်ဆက်၍ထွက်သွားလျာညဉ့်ညူသည်ခြားတစ်ချက်ပေါ်တွင်ဒီဆောင်လေးကပတိကိုကားရင်းကိုထွန်းခင်ကိုထွန်းခင်ကိုထွန်းခင်ဟု၍သာပတိစိတ်ကပြောနေလေ။ညဉ့်ညူသည်မောင်ထွန်းခင်ကိုအထူးပင်စိတ်နေသဘောထားမြင့်မြတ်ကြီးမားသောယောက်ျားတစ်ယောက်ဖြစ်သည်ဟုမှတ်ယူယုံကြည်လျက်ဤသူသည်မိမိခုံအတရေကိုအထူးတိုးစီမည်ဖြစ်သောယောက်ျားဟု၍အတ္တတယုံကြည်ကိုးစားလွန်စွာပင်အာကိုအာထာပြုသည့်ပြင်မိမတို့အထဲတွင်မိမိသည်ထူးခြားသောမိမဖြစ်သည်လားမောင်ထွန်းခင်သည်ယောက်ျားတို့အထဲတွင်ထူးဆန်သောယောက်ျားဖြစ်သည်ဟုယုံကြည်လေ၏ညို့မမောင်ပွားမိဘညာတိဆွေမျိုးတို့၏အုတ်ထင်းချင်းကိုခံရသူမဟုတ်လွတ်လပ်စွာနေရသူဖြစ်လေ၏မယင်တို့သည်၎င်းကိုအုတ်ထင်းတော်လဲပိုင်ဆိုးပိုင်နှင့်အာနာနှင့်အုတ်ထင်းချင်းမဟုတ်အချစ်နှင့်အုတ်ထင်းရလျာညညကလည်းအချစ်နှင့်အုတ်ထင်းချင်းကိုခံ၍နေလေ၏။သို့တော်လည်းညညသည်ပညာရှိမင်းကလေးတယောက်ဟုပြည်သူတို့၏ထင်မြင်ချက်ကိုခံရသောကြောင့်မယင်တို့က၎င်းအားအရွယ်အဖြစ်မိမိတူမကလေးသမီးကလေးနှင့်တူတော်လည်းစိတ်ညံဆွဲမှမိမိထက်ရင့်တန်သူဖြစ်သည်ဟု
သဘောထားကအဆဆအယယာ၌အပြစ်မဖြစ်လိုပဲပြောဆိုလမ်းပြခြင်းကိုလွန်စွာမှပြုခဲ့လေ၏။သို့တော်လည်းဝှစ်လုံတော်ရမောင်ထုံးခင်နှင့်ယခုကဲ့သို့အကျွမ်းတဝင်ဖြစ်သည်မှာလူပြိုကလေးနှင့်အပြိုကလေးနှစ်ယောက်ဖြစ်သောကြောင့်မျက်ရည်နှူးစိတ်၌များစွာစိတ်လက်မချနိုင်တကဲ့သို့ဖြစ်လေ၏။သို့ဖြစ်သောကြောင့်မောင်ထုံးခင်ပြန်သွားသောအခါညီညွတ်၏အပသို့ကပ်ပြီးတူမကြီးရဲ့စိတ်လေးမရှိပါနဲ့နော်။ယောက်ျားဆိုတော့ယုံကြည်ရတဲ့တတော်ဝါမျိုးမဟုတ်ဘူး။တူမကြီးဒီနေရာမှာဖြစ်နေနေတတိထားဖို့တင့်နေလို့တတော်သဘောရတာပဲ။တတော်တို့ကတော့တူမကြီးတို့လိုကာလဉဏ်မရှိပေဘူး။သို့တော်လည်းတူမကြီးတို့စာရေးမှာတွေ့ရတဲ့အသိပညာများအနက်အများကြီးမှာတတော်တို့ကိုတွေ့ဖြစ်ပါတယ်။တင်နေပြတယ်စမတယ်လို့လည်းသဘောမထားပါနဲ့။သို့တော်လည်းတာမီမီမြင့်များစွာရှိတဲ့လူကြီးမိဘများဟာစေးတက်ကိုပဲမတက်တော့လေတငယ်နာမှာစေးစီယာလူပြိုကြီးထက်အသိဉာဏ်ပိုတက်ပါလေယောက်ျားအကြောင်းကိုလေတတော်တို့ဟာဘီအောင်နဲ့အပြုကလေးများထက်အသိဉာဏ်မနည်းလာပါဘူးကြက်ကြက်တတိထားပါတူမကြီးလေဉာဏ်ပညာကြီးတဲ့ပုဂ္ဂိုလ်ပါပဲဟုပြောလေ၏ညီညူကဒီလိုတတိပေးတာကျမအင်မတန်ကျေးဇူးတင်ပါတယ်တတော်ရဲ့ကျမလေတတိထားရပါပဲဒီအတွက်ကိုတော့စိတ်မပူပါနဲ့တတော်ရဲ့တူမကြီးတတော်ကိုပြစ်ပြီးဘသူနောက်ကိုမှမလိုက်ပါဘူးဟုမေရနုခါကိုဖက်ကချစ်ခင်လေးမြတ်တော်အမူအရာနဲ့စိတ်ချအောင်ပြောရှာလေ၏။သူပင်ပြောတော့လေအုတ်ထင်းချင်းမရှိမိမိသဘောတိုင်းနေတဲ့လူနီစားတဲ့လူစားသွားခြင်းနဲ့နေရာကိုသဘောတိုင်းသွားလာနိုင်သူညို့ညို့အတွက်မေရနုဒီလုံလုံကြီးစိတ်မချနိုင်အောင်ရှိလေ၏။ထို့ပြင်၎င်းမောင်ထုံးခင်၏အကြောင်းကိုအတော်ဝင်ကြားရဖူးသောကြောင့်မိမိကြားဖူးသည့်အကြောင်းအရာများကိုစဉ်ကျင်စဉ်းစားလိုက်သောအခါတိုင်းရင်ပင်စိတ်မချတကယ်သူဖြစ်ပြီးလေညို့ညို့ဒီတစ်နေ့တစ်နေ့မိမိမျက်မှောက်မှကွပြောက်၍တွားလိမ့်မည်ဟူ၍သာတွေ့တော်ပြီလေကြုံကြမကင်းဖြစ်၍နေလိမ့်၏အကြောင်းကိုဆိုသောညညိုသည်အပင်မြပင်ဉာဏ်ပညာကြီးသူဖြစ်စေကမူကာလာရသို့မြည်သည်မမြင်မျက်ကန်းကဲ့သို့ဖြစ်လျာကမျက်စိကန်းတစီမကြောက်ဟူသောစကားကဲ့သို့အကျိုးဖြစ်ကိုမမြင်တတ်သောကာလာသားမျက်ကန်းသည်မတော်တဆတောင်းကျဉ်၍လာကြကဘီရန်တဲကိုမတက်ဖဲရောက်တဲ့ရရာကျန်စီမိမိကိုမျက်ရင်နုသည်လွန်စွာစိုးရင်ရှာလိမ့်၏ညညိုဒီယခုအခါလုံလုံကြီးလွတ်လပ်သောဘဝကိုရရှိ၍နေလေ၏မိမရှိဘာမရှိမောင်ပါလင်သား၏ချက်ချယ်တားဆီးခြင်းဟု၍တစုံတရာမှမရှိဘဲထင်သလိုနေနိုင်သောဘဝဖြစ်၍မိမိကိုယ်ကိုမိမိသားရင်းထိမ့်သိမ့်ရလေ၏လောက၌ကိုယ်စိတ်ကိုမထိမ့်သိမ့်နိုင်ဘဲညီသူကထိမ့်သိမ့်လို့မရဟူသောစကားကိုအသုံးပြု၍ရှိကြသည်ထိုစကားသည်များစွာမှန်သောစကားဖြစ်တော်လေအခါခတ်သိမ့်မှန်သည်မဟုတ်မှန်သောအခါမှန်၍မှားသောအခါ၌များစွာမှားလေသည်လူတို့၏စိတ်သည်အဆုံးမရှိသောတကိုးတတိကြီးသောအခြေအနေသို့ရောက်နိုင်သည်မှာအမှန်မင်းဖြစ်တော်ညာလေထိုတကိုးကိုထိုက်သည့်အားလျော်စွာနေခြင်းအသုံးပြုနိုင်သောသူတို့သည်လွန်စွာနေပါကြသောကြောင့်လောက၌တရားဥပဒေတို့ဖြင့်ချိန်ချအုပ်ချုပ်ရသည်ဖြင့်နောင်တမလွန်ဘဝ၌တွေ့ကြုံခံစားရမည်ဖြစ်သောကောင်းကျိုးမကောင်းကျိုး၊နှက်ပြီးငရဲပြီးစသည်တို့နှင့်လည်းချိန်ချခြင်းအပြည့်ချင်းကိုပြုပါဆုံးမကြရ၏။တို့ဖြစ်သောကြောင့်နှုနေပြိုရသောကလေးပမာကြောက်ရွံ့စရာတစ်ခုမရှိချေကထင်ရကိုပြုတ်တက်သောကြောင့်အလွန်တရာရင့်တန်သောသဘောရှိကြကုန်ကြတော့သူတို့ဘင်းလင်းလဲကြောက်ရွံ့ဖွယ်ရာတစ်ခုခုမရှိရင်မလျော်သောအမှုကိုပြုတ်တက်မိကြလိမ့်သူဖြစ်သောကြောင့်လွတ်လပ်ခြင်းသည်ကောင်းသောအရာကိုလည်းပြုနိုင်၏မကောင်းသောအရာကိုလည်းပြုနိုင်လေသည်သို့တော်လည်းအကောင်းနှင့်မကောင်းမှာလောက၌မကောင်းကပိုမိုအားကြီးလျက်အမြင့်ကိုတက်ရသည်ထက်အနှိမ်ကိုဆင်းရခြင်းကပိုမိုလွယ်ကူသောကြောင့်လွတ်လပ်ခြင်းအကျိုးသည်မကောင်းရာ၌ပိုမိုများပြတဲ့အကြောင်းကိုသိကြစွာသိရလေ၏စိတ်ပြီးကိုထက်ပိုမိုသောလွတ်လပ်ခြင်းကိုရသောကြောင့်စိတ်ဖြစ်ပြုကျင့်သောမကောင်းမှုတို့သည်လောက၌လွန်စွာများပြကြလေသည်အကြောင်းမူကားကိုထိလက်ရောက်မပြုနိုင်သောများစွာသောမကောင်းမှုတို့ကိုစိတ်ဖြင့်ကျူးလွန်တက်ကြသည်မှာညှိနှိုင်ဖွယ်ရာမရှိဖြစ်လေသည်အလွန်တရာသိက္ခာသမာဓိရှိကြကုန်သောယောက်ျားမိန်းမတို့ပင်တော်လေ၎င်းတို့၏စိတ်ကိုသိချစွာသိနိုင်သောနိလန်ရှိကြကအလွန်တရာထူးဆန်းသောအမှုတို့ကိုစိတ်ဖြစ်ပြုလျက်ရှိကြသောသိရပြီလိမ့်မည်ညို့ညို့၏လွတ်လပ်ခြင်းသည်ညို့ညို့အားအဘယ်သူသောအကျိုးကိုပေးမည်ဟုသူတို့သည်များမကြားမီသိဖို့သာရှိလေ၏လောက၌ဂုံဆက်တည်းနှင့်စီးစိမ်ဥစ္စာတို့သည်ကြီးမားသောအာရုံဖြစ်ကြ၍လွတ်လပ်ခြင်းသည်ကထိုအားကိုအသုံးချနိုင်သောနိလန်အခွင့်ဖြစ်လေ၏ထိုကြီးမားသောတကိုးတိတ်တိတ်ကြီးနှစ်ပါးတို့ကိုငရွယ်နှုနေသောမိမပြိုကလေးညွညိုသည်ယခုအခါကောင်းစွာရရှိနေသောကြောင့်ညွညိုသည်ထိုအစွမ်းတတိတို့၏သခင်ဖြစ်လေမည်လားထိုအစွမ်းတတိတို့၏ဇေဇွန်ဖြစ်လေမည်လားဟု၍တိဖို့ရန်အရေးတည်ရှိ
အကြောင်းမူကားလောက၌ပိုင်သောသူနှင့်အပိုင်ခံရသောသူတို့ဝေဖန်၍တည်ဖို့ရန်အရေးသည်အတိုခက်ခဲသောအရေးဖြစ်လေ။ဥပမာဆိုသောငွေကြေးညုံများစွာရှိသောသူတို့အနက်အချို့သောသူတို့သည်ငွေကြေးကိုအစိုးရ၍ဒွန်ငွေကိုကောင်းစွာအသုံးပြုနိုင်ကြလျာအချို့သောသူတို့မှငွေကြေးအစိုးခြင်းကိုခင်းကြရလျက်ငွေကြေးခံရကိုလုကြရသောကြောင့်မကောင်းမှု၌နှင်မောမျောပါကနေကြရသည်များကိုများစွာဖြင့်တွေ့ရှိနိုင်ကြလေသည်။သို့ဖြစ်၍ညို့ညို့သည်လွတ်လပ်ခြင်းကိုအစိုးရသူဖြစ်လေသလားသူဒီမဟုတ်လွတ်လပ်ခြင်း၏အစိုးခြင်းကိုခံ၍နေရလေသလားဟုတွေ့မြင်ဖတ်ရှုသိရှိကြရလိမ့်မည်ဖြစ်လေတည်း။ထက်သောသည်လွန်စွာအသုံးကျသောအရာဖြစ်တော်လေမသုံးတတ်သောကလေးမှာထိုသားသည်ယဉ်သူဖြစ်လေ၏။ညို့ညို့သည်ကလေးမကလေးမျှသာဖြစ်သောကြောင့်အဖေသူသောအဖြစ်မျိုးနှင့်ကြုံတွေ့၏နေပါသည်။ညို့ညို့သည်ရှေးဥပထမလွတ်လပ်ခြင်းကိုတောင်းတ၏။လွတ်လပ်ခြင်းကိုရသောအခါဂုံအတရေကိုရှာကြံ၏ဂုံအတရေကိုရပြီးသောအခါအဖေသူသောယာကိုထမှန်၍တောင်းတပြန်မသည်။မေပစိုးကပူပန်ပူပန်ပြီးနောက်ရောင်ထုံးခြင်းရောင်ထုံးပြီးနောက်ညှင်းစည်းခြင်းသည်ဆိုသောစကားအရလိုလားတောင်းတခြင်းကိုမြည်သည့်လောက၌ပြေဝကုံဆုံးညှင်းခြင်းတို့ရောက်နိုင်သောအရာမျိုးမဟုတ်ပေ။သို့ဖြစ်သောကြောင့်ညီညွတ်၏စိတ်မှပျော်ရွှင်စွာသွာလာသုံးဆောင်ဝှစ်စင်ဝဲချင်းရခြင်းသည်ညီငွေဖွယ်သောအလုတစ်ခုကဲ့သို့ဖြစ်၍လာသောကြောင့်ထိုအရာများထက်လေးနက်သောအရာတစ်ခုခုကိုတင်းတာကနေလေ၏။သို့ဖြစ်သောကြောင့်နင်းနေခင်းချိန်ညနေခြင်းအချိန်များတွင်သွာလာလေပတ်လမ်းလျှောက်ခြင်းအလုပ်ကိုခါတိုင်းထက်ပိုမိုများပြားစွာစ၍ပြုလာ၏။တရံတစ်ခါထိုကဲ့သို့လမ်းလျှောက်ခြင်းစပုံးနှိပ်တိုက်များနှင့်စောင်းဆိုင်များကိုဝင်ကာစောင်းများကိုဝေချမ်းလျက်ရှိ။တစ်ခါတရံအခြားတိုက်ကြီးများကိုဝင်ပြီးလျှင်မိမတို့၏အသုံးဆောင်များကိုဝေချမ်းတတ်၏။တခါတည်းဒေါ်မင်းစင်နှင့်မောင်နေဦးတို့အတွက်လက်ဆောင်ပစ္စည်းများကိုဝယ်ချင်ကအိမ်တို့ပြန်၍လာ၏။အခါများစွာလဲစုလီဖျားရွှေတကုံဖျားကြီးများကိုတွားရောက်ဖူးမြော်၏။တရင်တခါရုပ်ရှင်ပွဲများကိုကြည့်တက်လျာအလေအပတ်များ၍လာသောကြောင့်မေယေနုကတူမာကြီးတတိထားပါတူမာကြီးယောက်ျားကလေးလိုဖြစ်နေပါပြီ။ကိုယ်စိတ်ကိုတေပြီးအလိုမလိုက်ပါနဲ့နော်။အခုတည်းများလဲနှစ်ကလေးဟာလောက်လေးမှန်မကိုကြောက်ရတယ်။ချိုချိုလှလမင်းကလေးကိုမြင်ရင်မတော်ကတင်တက်ကြတယ်။တချို့ကလည်းမိရမကလိုက်ပြီးပိုးပန်းကမိရမနေရအောင်စင်စီတက်ကြတာမို့ကိုရောင်လွန်စွာပြရင်ရင်သူကိုရှာတာနဲ့တူပါတယ်။တူမာကြီးရဲ့တတိထားပါဟုအခါခါပြောရလေ၏။သို့တော်လေညညသည်မိမိကိုကိုထုတ်ကဲ့သို့ဖြစ်မည်ဟုဘယ်ခါမှတွေးတော်လိမ့်မရှိ။လူသူအလွန်တရာများသောညိုကြီးအလေ၌မိမိကိုအဖေရန်သူလာ၍စင်စီနိုင်မည်နည်းဟုတွေးတော်ကတွားမြေတိုင်းတွားလေရှိလေ၏။ညို့ညို့သည်နက်နက်စောစောတည့်ရန်တခါကဲတော်ကြီးရောက်အောင်လမ်းလျှောက်လေရှိ၏။လမ်းလျှောက်ရာမှပြန်၍လာသောအခါရေမိုးချိုးပြီလေ။တနားဤနှစ်နားဤခန့်နေ့စဉ်စာရေးလေရှိ၏။တည့်ရန်တခါမှသာထွက်ထက်ပေါ်၍ရေးတက်လေရာအလိုများသည်နှင်းနှင်းနှင့်မှန်မှန်ပြီးစီကြလေရာ။ဘေခါမှအလိုအကျွေးမတင်ပဲစိတ်လက်အေးချမ်းခြင်းကိုရရှိလေ၏။မောင်နေဦးနှင့်ဒေါ်မင်းစင်တို့ထံသို့လည်းလက်စင်စာရေးလေးရှိ။သို့တော်လည်းမိမိနေရက်ကိုဖေသောအခါမှတေချာစွာမပြခြင်း။မိမိထံသို့စာပေးရန်လေးကိုတိလရှင်များထံပေး၍ထားလေ။မောင်နေဦးထံမှလည်းစာများကိုမှတ်မှန်ရရှိ။ရန်ကုန်မြို့သို့ရောက်၍လာစကမောင်နေဦးကိုအမည်တတိယလျက်အောက်မေတန်တကနေခဲ့ရရာယခုအခါထွတ်တန်းလာသောစိတ်သည်ငြိမ်းချမ်းခြင်းသို့ရောက်တော်လေလွန်ခဲ့သောအဖြစ်ပျက်တို့ကိုနိနိကကပြန်လည်တွေးတော့သည့်အခါတဖန်ပြန်၍စင်ကလုံးဆွင့်မြစ်သည်လိုဖြစ်သောကြောင့်နိနိကကမတွေးဘဲနေလေ၏ထိုကဲ့သို့လွတ်လပ်စွာနေသောစိတ်၌အမြင့်မပြည့်စက်စား၍နေသောသူသည်ကဝိလုံတော်ရမင်းမောင်ထွန်းခင်ဖြစ်လေ၏မောင်ထွန်းခင်သည်ညညနှင့်စည်းရက်မှတွေ့တုံစကားပြောဆိုရပြီးသည့်နောက်ညညကဝင်းမထွက်ပါမောင်ရင်းနှမရင်းလိုသဘောထားပါဟုလက်ကပ်ပြုမိသောကြောင့်လာပါမည်ဝင်းမကြီးဟူသောဂတိကိုထားမိသဖြင့်ညညို့ဤထံသို့ညင်ခါများ၌လာရောက်လေပက်လေရှိလျာညညို့ကလည်းညားစွာအဲ့ဝေချေသောကြောင့်ဓမီရောင်အောက်တွင်မယင်နုနှင့်အတူသုံးယောက်ကညနေစွာစကားပြောဆိုလေရှိကြလေထို့မြမကမောင်နေဦးတင်ပြီးသည့်ဖြင့်အတော်တန်တက်ခဲ့သောအင်္ဂလိပ်စကားမှလည်းမောင်ထွန်းခင်နှင့်တွေ့ကြုံမေးမြန်းထက်လောင်းတင်ကြားလစ်ကျက်ရသောကြောင့်မစုံမယုတ်များစွာတိုးတက်ပွင့်လန်း၍လာလေ၎င်းတို့သုံးယောက်ယောဂိလောကုတ္တရာဘဟုတုတပညာစာပေပြည့်ရတီเจ้าများကို၎င်းရာဇဝင်ပုံမြင်များကို၎င်းပြောဆိုကားနေကြရသည်မှာအလူတရားချမ်းမြေပျော်ရွှင်ပွေရာဖြစ်လေ၏သူဖြစ်သောကြောင့်မူလကညညို့ကိုတတိပေးသောမိရင်နုကိုယ်တိုင်မောင်ထွန်းခင်ကိုစစ်ခင်လျက်မောင်ထွန်းခင်မပေါ်လာသောနေ့များမှာ
တူရင်းနှစ်ယောက်လေပင်တရှိရှိနှင့်စောင့်ကြရလေ၏။မောင်ထုံးခင်မမူအလုံများသောဝှစ်လုံတို့ရတယောက်ဖြစ်လေရကအခခသိအလက်ခွင့်မရသောကြောင့်နှတိုင်းမလာနိုင်ပဲနေလေ၏။ထို့ပြင်မောင်ထုံးခင်မမျက်နာပွင့်လန်းသောလူပြိုလူရဲဖြစ်သောကြောင့်ညညတူဦးထဲပိုင်ဖို့ရန်များစွာခက်ခဲလေ၏။တို့ပြင်ခက်ခဲနာတော့လေယခုအခါမောင်ထုံးခင်မကဘာပေါ်၌ညညကလွဲလျင်ချစ်ခင်စရာမြတူတစုံတရားမှမရှိတော့သူကဲ့သို့မိမိအလုံးများပီးသည့်အခါညညဤထံကိုသာအလင်းမြန်ရောက်အောင်လာလိမ့်ရှိ။ညညသည်မောင်ထုံးခင်ရောက်လာသည့်အခါမှုရသည့်မျက်နှာလူအလွန်တရာရှင်ပြားလျက်လက်ဖက်ရည်ကော်ဖီပေါင်မုတ်ကိတ်တတိစသည်နှင့်အခန်းကကျွေးလို့မွေးလို့အမရနိုင်အောင်သဒ္ဓါစောမှုမောက်လျက်မောင်တယောက်ကိုပြုစုရသည့်ထက်ပုံမူလေးမျက်စွာပြုစုရရှာလေ၏ထိုကဲ့သို့နေကြလေရာညညို၏တသာစိတ်သည်အိတ်ခံ၍အားမရနိုင်အောင်ဖြစ်သောကြောင့်ညင့်ခါ၌သာမောင်ထွန်းခင်လာသည်မှာမိမိစိတ်တွင်မကျေနပ်နိုင်အောင်ရှိသောကြောင့်စကားပြောဆိုပြီး၍မောင်ထွန်းခင်ပြင်သွားသည့်အခါများ၌မတင်တတ်မထိုင်တတ်တဲ့ကဲ့သို့ဖြစ်ခါသူကိုမပြင်ရအောင်ငါဖေပုံစင်ရပါမလဲဖေတို့ခါကြမှအမေးထာဝရစကားပြောဆို၍နေနိုင်ပါမလဲဒီလူဟာငါတင်စီရင်နေရာမှကြပါမလားသူငါထံသို့အခုလိုလာ၍လေဒီမာငါချစ်သလိုချစ်သောကြောင့်ဒီလားသူမဟုတ်ငါကိုတဖြည်းဖြည်းလှည့်ပြားသွေးဆောင်ရင်ကျင့်လိဒလားငါအာချစ်လိုဖြစ်စီသွေးဆောင်မဲ့ပုံပန်းမဟုတ်တကယ်ချစ်လိုပဲလာရာထင်ပါရဲ့တူဦးမြတ်တန်တူဦးမှာဆိုသလိုငါကချစ်တာနဲ့သူကငါကိုပြင်ချင်းပြီးအချစ်ချင်းတကူးရှက်ကငါစီကိုမလာပဲမနေနိုင်လို့လာလာနဲ့တူပေသည်စသဖြင့်တွေးတော့ကနေရှာလိ၏ညညိုသည်မောင်ထုံးခင်ကိုအစကနေဦး၌မောင်တယောက်ကဲ့သို့ချီထို့နောက်တွေ့ကြုံစကားပြောဆိုရဖန်များသောအခါအချစ်သည်မူလသဘောမှတမျိုးသောသဘောအခြေအနေသို့တိုးတက်ပြောင်းလဲကမျက်နှာကိုတနည်းမမြင်ရလျင်မနေနိုင်အောင်ရှိလေ။ထို့ကဲ့သို့တိုးတက်ပြင်းထန်လာသောအခါစာရည်ချင်းစဖက်ချင်း၌ဝင်စားသောစိတ်သည်တစတစရွှေလျော်ဆုပ်ယုပ်သောကြောင့်ဆီယံစိန်သည်ကော်ပီများကိုရဖို့ရန်မကြာခဏနှိုးဆော်စာကိုရေးရသည်မကကိုယ်တိုင်လာရောက်ခါရေးပါရေးပါဟု၍တောင်းပန်ရလေ၏ထိုအကြောင်းကိုထောက်လိုက်တော့မိမများသည်အဖေများလောက်ပင်အစွမ်းကောင်းစေကမူအချစ်နှင့်တွေ့ကြကထိုအစွမ်းတတိတို့သည်ချွေရင်းချင်းတို့ရောက်တဲ့အကြောင်းကိုသိရလေ၏ညညိုသည်မောင်ထုံးခင်ကိုထိုများလောက်တက်မှတ်ဆွဲလန်းတို့လေမောင်ထုံးခင်အားကိုတိလက်ရောက်စကားပြောဆိုရန်လမ်းခွင့်ကိုတရံတစင်းမှမပေးခဲ့ခြင်းမောင်ထုံးခင်သည်ကအဖေတို့ခါ၌ထိုခွင့်ကိုရပါမည်နည်းဟု၍ညွှန်လင့်ကဦးမပြက်ဖေးလာ၍နေလေ၏ညညိုဒီကမောင်ထုံးခင်၏စိတ်ကြံစီသောအကြံကိုနားလည်ဟန်မရှိတတိလဲမထစကားပြောရဖို့ကိုသာအောက်မေကစားဖွယ်တောက်ဖွယ်တို့ကိုပြင်ဆင်လေးရှိမောင်ထုံးခင်တောင့်တသောစားဖွယ်တောက်ဖွယ်ပွေးရံမှာထိုကဲ့သို့သောအထူးအဆင့်ပွေးရံမဟုတ်တစ်မျိုးသောပွေးရံဖြစ်ပြီးကိုညညိုဒီမသိရှာသောကြောင့်စကားပြောရသည့်အခါမိမိပြောရှင်သလိုမောင်ထုံးခင်လည်းပြောရှင်လေးမည်ဟုမိမိစိတ်၌မှတ်ထင်ကားနေလေ၏ညညိုဒီပညာတတ်၍ဘဟုတ္တများသောမိမပြိုကလေးတယောက်ဖြစ်တော်လေအချစ်တည်းဟုသောမျက်မှန်ကိုတက်စင်ကမောင်ထုံးခင်ကိုကြည်သောကြောင့်ကဘာပေါ်၌မောင်ထုံးခင်လောက်ရှင်ကြီးလက်ပါသူ၎င်းလောက်စေတဘောမြင့်မြတ်သူ၎င်းလောက်ရောကြားပိတာသူမရှိတကယ်သူမိမိစိတ်၌အထင်ကြီးကနေလေ၏မိသူမိဝါသည်မောင်ထုံးခင်ထက်မိသည့်အခြေအနေမှာပါနေတော်လေမောင်ထုံးခင်ကမိကဲ့သို့ထူးကဲ့မြင့်မြတ်သည်စသဖြင့်တွေးတော်ကနေလေ၏ညနေခင်းအချိန်များ၌ညင်ခါမောင်ထွန်းခင်လာ၍လေရုံးမြည်အေးကိုမြှို့တွေးကအကြည့်ဆိုင်ပြီးလျင်ကောင်းမွန်စွာဖီလင်းဝစ်စင်လျက်တည်တချင်းကလေးများကိုညီကပန်းချန်၌လှဲ့လေရင်ပန်းများကိုနှုတ်ဆက်ကား၎င်းတို့နှင့်စကားပြောလျက်နေလေ၏နေ့အချိန်များသည်ထူးဆန်၍ရှည်လျားသည်ဟုညညိုသည်ထင်မှတ်ကားနေ့တန်ရှိသည့်အတွက်အခါခါညညို့မိရှာလေ၏ထိုကဲ့သို့သောစိတ်တော်အချိန်၌တစ်ခါတစ်ခါမောင်နေဦးကိုပြင်၍တည်ရသောအခါမှန်တွင်ငင်းမို့၏နေမိလေ၏ထို့နောက်မှတတိထားကအိုးငါဖေးနာတွေကိုတွေးနေပါလိမ့်မလဲဟုမိမိကိုမိမိအပြစ်တင်လေ၏သူအပြစ်တင်ကစိတ်ကိုဖြစ်ပြောက်တော်လေမပြောက်သောအရာသည်လုံလုံကြီးပင်ပေါ်ခွင့်မရများတော်လေလုံလုံကြီးမပြောက်ပြတ်နိုင်ပဲနေလေ၏ဒိုမင်းဆန်ကိုမူညညိုသည်အမှန်တွေ့ချင်သောကြောင့်အတန်တန်တောင့်တရှာလေ၏ငါငယ်ငယ်ကလေးကအစာ၍ငါအားချစ်ခင်စွာကြည့်စုဆောင်ထင်း၍လာခဲ့ရသောဤသစ္စာရှိသောအဖွားကြီးကိုငါပြင်၍မှတွေ့ပါဦးမည်လားအခုနေများငါဤအစီအနေကိုသူသိရမည်ဆိုရင်အင်မတန်မှဝန်းတာရှာမှာပဲသူမသိမီတစ်ခေါက်လောက်ဖြင့်
တွေ့ရအောင်အထောက်ရတော့မှာပဲ။သို့တော်လေကိုကိုနဲ့ပြင်ပြီးတွေ့ရမှာကိုစိုးလာပါတယ်။သူ့ကိုနောက်တစ်ခါပြင်ပြီးတွေ့ရင်သူ့ခင်ဗျာအင်မတန်ကြီးဝင်လေးရှာတော့မှာပဲ။ကိုကိုဖြစ်ငါ့ကိုတကယ်စိတ်နာပြီးတွေ့အောင်မှမကြင်စီပဲနေတော့တာထင်ပါလေ။စိတ်နာခြင်းလေးနာပါစေတော့။ငါသူ့ကိုမမုန်းချောင်းကိုနောက်ခါကျရင်ပြီးမှာပါပဲ။သူတင်ပြပြုစုယူရချစ်ခင်တဲ့ကျေးဇူးတရားတွေကိုလေနောက်ခါကျရင်ပြင်းပြီးတက်နိုင်တယ်လို့စိတ်ရတော့မှာပဲမတကောင်သူမမေရင်နဲ့အကြောင်းပါလို့ရရှိတဲ့သားသမီးများကိုပဲကြည့်ရှုကောင်းလူလားမြတ်အောင်ကုညီထောက်ပံ့ရပါစေတော့ငါစိတ်ကြည်ဖို့ရှိပေသည်အိုးသူခင်ဗျာလေးသနာစရာလေးအင်မတန်မှကောင်းတာပါပဲငါကမတော်ပါနဲ့လို့အတန်တန်တားပါလျက်နဲ့ငါခုလိုထွက်ပြေးလာခဲ့တာများဟာကိုကုမအင်မတန်ရင်ကွေးပြီးကျင့်ရမှာပါပဲသူကငါတကယ်ချစ်ပါရဲ့တို့တော့လေလင်သားလူသဘောထားရမှာဟာမဖြစ်နိုင်တဲ့ဟာကဲ့သို့ဖြစ်နေပြီ။ငါသူ့ကိုယခုတက်တိုင်းမမေမမုန်းနိုင်တော့လေလောကမှာလူတစ်လုံးလုံးချင်တဲ့စိတ်ကဖိနှိပ်ချိုးနိုင်လို့မရနိုင်အောင်ရှိနေလေတော့မွေးတတိအစွမ်းတတိပို့ဆောင်ရကိုရောက်ပြီးလာတော့တာပါပဲ။ဟေးမတက်နိုင်ပါဘူးရစ်စက်မှကြီးကွေးတည်းဒီမေရင်နဲ့ဒုစရုကငါကိုသူတို့နဲ့တင်းထူထင်းကြတာကိုမခံချင်တာကတကြငါကိုမထင်မရှားမသိမိကအရှင်လက်လက်ချောင်းကျုံမြောင်းစမ်းမှာတကြုံမြုပ်နှံကထားကျင်နေမိခင်ကိုအစွမ်းပြကျင်တဲ့စိတ်ကတကြောင်ဖိဖိကိုတွေ့ကျင်တာကတကြောင်ဒီเจ้าတွေကြောင့်ယခုလိုလွင့်ပါပြီးလာရတာဟာကင်ကောက်ထောက်မာတာနဲ့ဘေးရန်အနောက်ရှက်ကင်းပြီးသူတော်ကောင်းနဲ့ပေါင်ရလျက်အခုလိုရီမန်တိုင်းပောက်ခဲ့ပြီးတာပါပဲ။အော်ဖိလူရည်လူဖြစ်လာကလေးကတခါတလေမှမတွေ့ရဖြူရည်မေးတယ်ဆိုလို့မှမတိရတာများဟာရှက်လေးရှက်စရာဝမ်းလေးနေစရာကောင်းပြီတာပါပဲသူတို့ဘာမိလို့မှညီးဖေဘသူလေးလို့ဆိုရင်ပြင်းပြီးပြောစရာရှာကျင်လို့မိရလေးတော့အပြောပါတရားလက်လွတ်ခါတော်ရရော်ရနှင့်သူ့မိကမွေးပြီးသူတို့ဘာကိုပေးကန်ဆုံးဖြစ်တဲ့မင်းကလေးကပဲမျိုးရိုးမစစ်အနှစ်သာရမရှိအဖိုးမထိုက်တဲ့မျိုးမမှန်တဲ့မိမလို့ပြောသူကပြောဆိုကြည့်ရကြပြီမှာပဲကိုထုံးခင်ကဒီចောင်းကိုရိတ်မိလို့ငါ့ကိုပေါပေါဆဆသဘောထားကအပြိုပါလူအောင်မိပြီးတမျိုးညံနဲ့ဘိုးဘန်းကနေလေသလားမတက်နိုင်ပါဘူးလေကင်ကောင်းထောက်မရင်လဲဒီလီလွင့်နဲ့ဖိဖိကိုငါတွေ့ရမှာပါပဲငါ့ကိုပြန်လို့မြတ်တွေ့ရင်ငါချစ်ခင်တန်တတယ်လို့ငါ့ကိုခင်ခင်မင်မင်မှရှိပါမလားရေဆက်တဲ့ကျေးဇူးရှင်မွေးသမီးခင်လူများသဘောထားလိမ့်မည်လားဆိုတာကိုတွေ့တဲ့အခါကျမှသိရတော့မှာပဲကိုဖြစ်ပါမလေဘေးရက်မှာဘလူများနေရှာပါလိမ့်မလဲထထလေးကိုကိုထင်းကိုမွေးများအမေးပုံနေရဆိုတာဘသူများပါလိမ့်မလဲဘာအတွက်များပါလိမ့်မလဲအစင်းစားရအလူတရာမခက်ပါတကားစသဖြင့်တခါတခါရောက်မိရောက်ရာတွေးမိတွေးရာအဆဆုံးမရှိအတော်မတက်နိုင်အောင်တွေးတော့ကနေရှာလိမ့်ဤထိုကဲ့သို့တွေးတော်ချင်းများအဆုံးသို့ရောက်တော့ခါမောင်ထွန်းခင်ဤမျက်နှာသည်စိတ်ထဲတွင်ပေါ်လာပြီလေမိမိအာကိုရာမိမိဂုံးချက်တည်းတည်းရာရောက်စားကောင်းတယောက်ဖြစ်ပြီသည်ဟုအာကိုချင်း၌မြင့်သိခါတွေ့တော်ချင်းကိုအဆုံးသတ်ပြီးလျှင်မောင်ထွန်းခင်ကိုတညှော်ကနေရှာလိတည်းတနေ့တနေ့နနေခင်းချိန်ညညသည်ပဲများကိုလှည့်လေကတည်ရှိ၍နေလိနနေခင်းချိန်တွင်လက်ဆက်သုံးအစီကိုဝစ်စင်ကညညကိုဝိုင်းရန်ဖူးမျောပူဇော်ကြကုန်ဖန်ရှိသောနင်းစီပဲတို့၏ချစ်ပွေကောင်းသောအစင်းသည်ညည၏အစင်းနှင့်ရှင်ပြန်၍ကြည့်လိုက်သောအခါရွှေနှင့်ကြီးဝါကဲ့သို့ခြာနာလျက်ပန်းပေါင်းတို့၏လှပခြင်းသည်ညညတစ်ချက်မျှပြုံးလိုက်သည်လားမှမဖွဲ့ရတကဲ့သို့မှတ်ထင်ရလိမ့်၏ညညသည်နင်းသမီးနှင့်တူ၍ပင်းများသည်ကရင်ရွှေနောက်ပါအပြူတော်များနှင့်တူလိမ့်၏ညည၏နှာခေါင်းမှထွက်သောရင်းနှင်းသည်မွေးကြိမ်သိမ်းမြန်သောနှင်းစီပန်းတို့၏ရင်းနှင်းကိုတွတ်တက်၍အီးချူခြင်းသို့ရောက်စေကလဲမ၌ရှောက်သွားကုန်ကြသောလူပေါင်းတို့သည်ကညညကိုမြင်ကြသည့်အခါမိမောရတံကကြည့်ရှုကြရလိမ့်၏အချို့သောသူတို့ကလည်းမြို့သူဆိုတာသူပဲကြည်ကြည်စာရေးမသားစုံစမ်းရမှာမဟုတ်ဘူးရုပ်ဆင်းမှလည်းစုံစမ်းလောက်ပေးတာပဲဟုတ်တယောက်ကိုတယောက်လက်တို့ကပြောဆိုချီးမွမ်းကြလေ၏